နေ့သာသနာတော်နှစ်2563ခုနှစ်လူတော်ဟာကောဇာတက္ကရာ1382ခုနှစ်အဆောင်မောလဆန်း10ရက်ခရစ်နှစ်2019ခုနှစ်နိုဝင်ဘာလ6ရက်ဗုဒ္ဓဟူးနေ့ညဉ့်ချီမန္တလေးတိုင်းဒေသကြီးကျောက်ပတောင်မြို့ဆုတောင်းမြင်မာစီတော်ဘုရားကြီးဤပြည့်မြတ်တော်တွင်စေကျင့်ပပူဇော်သောဝေရပြေမြတ်ယေရှုဆက်ဒုတိယကြိမ်ဆင်ကျင့်ပပူဇော်သောဓမ္မသဘင်ဝဲဒီနေ့ညဓမ္မဒါနမဒီကုသမြတ်ဖြစ်ရကိုသောအလူရှင်ကိုကျော်ကိုအလူရှင်မဆင်မောကိုအလူရှင်ကိုသိန်းထိုက်စာမတ်ချမ်းမြေကြီးနဲ့အလူရှင်ကိုတန်းစော်နဲ့ဘတ်လွယ်လီအောင်ကျေတကယ်ချင်းဒီဥဒုကနေမတ်တီဆင်ကျင်ပါ၍အနေနဲ့ရက်ကနေတရားတော်လာကြအောင်တရားခေါ်တော့ဓမ္မဆွေတော်မြို့တော်ဘုရားပေါင်းသူတော်ကောင်းတို့ပေါင်းစုံညီညာဆင်ကျင်ပါဘုရားသောဓမ္မသဘင်ဝဲဟောကြားအပ်သောခောတကနိကေဓမ္မပဒပါဠိတော်မှာဘုရားရှင်တော်မြတ်ဟောကြားတော်မူခဲ့သောဥဒ္ဒယိမတိဇဝတ္ထုနှင့်ဘာဝေကတိုင်းသာယံတော်များဤဇဝတ္ထုကိုပေါင်းဆက်ခြေကဒါစာစဉ်ဟောကြားအပ်သောဘေလိုလူကြီးနေအလိပေတော်တရားတော်ပိသိပါနေရဘေလိုလူကြီးနေလို့ဤပြီးတဲ့တရားနဲ့ဓမ္မဒါနပြုပါမယ်အဲကြောင့်တရားတော်ကိုမောကြပြီးမနာကြပြီးဒီကနေ့တော့ယာတိဝတ္ထုတရားဟောပါကပါတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျဖွဲ့ဆိုထားတဲ့ကာရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ပြီးတော့ဓမ္မသဘင်ဖြစ်ပါနဲ့။ဘာလို့တော့တရားနာပရိသတ်ပေါင်းတော်တော်တို့ကနေပဲလက်အုပ်လေးတွေချီညလွာလေးတွေချထားပြီးတော့တရားနာနေတဲ့အချိန်မှာတိတ်တိတ်ဆိတ်ဆိတ်ညီညီတက်တက်လေးလာကြပူဇော်ကြရအောင်။ဘုရားလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောဣတိနာသစ္စာဝစေနာဒုက္ခိတာဟောတုသာတောဘုရောအရဟတသုတယံမူဂံဒုနာယမမြေခောဓမ္မဘုရားရှင်ကိုရောမြတ်ကြီးသည်သဗ္ဗပါဏိနံခသိညာစွာတတ္တဝါတို့ဤဟိတာယလောကေနောဂေါတရာနပြာသောအစီအပွားအလုံးငါလောကေလူပြေနံယလောကတအတွင်သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏ဓမ္မောမရိဒံဖောလိဒံနိဗ္ဗာန်ပရိယံဆိုအပ်သောအမြဲထောထားစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာတတ္တဝါတို့ဤဒုက္ခယကိုချမ်းသာဖို့ယံ
liao suato Siyato Ariya Tangado Myanendawa Yakula Shite Bo Tangaro Ashimya Baududi Tava Panina Kadimya Swadadawandoi Anodara Adumashi Yala Swado Bonya Keda Gamu Mudo Sai Mu Jaya Lea Yigao Jitapwe Logi Lupina Ya Logada Adwinai The Movan Goes Matui When Tombo Baudo Mulawavi Idina Lisawasena Idonuda Podubian Homa Swadyo Soyado Banama Desa Zagajao Tado Dia Chicken Say Gongwin Yagodo Dendros Indiana Parida about thee Tukida Andare Pyopia Sibuadalia Sesa Srila Wavandala Chala Yinsi Yagodi Mondo Kijava Zino Dadi Nidu Kaza Goi Seje Sei Seje Kosei Namarui Seje Swado Seje Abondo Maneki Wijago Mondo Kijava Zino Dadi Nivayasa Adanu Wadabi Baranu Wadabi Tadabi Dogadi Bi Asashi Gondo Maganda Biabamundo Maliki Wija Dodi Mondo Kijava Zigo Dadi Nidogasa Manyome Dago Shingwe Soye Manao Yabu Swing O Jendo Maliki Wija Dodi Mondo Kijava Zigo Dadi Wandu Yagoswado Tisalagan Bolo Ado Midada Shiwa Doja Ajay Maya Gozi Gonga Chido Muna Yava Zigo Dadi Chanda Balo Tabigo Sando Yama Tuato Jet Adiane Hello Dujine Yawao Yawa Zion Bi Siva No Bandita Vairubadadi Nado Dhamma Vizana Di Dami Lubarata Yata Moda Mabi Sewe Nyubandita Vairubadadi Kibadama Vizana Di Sewa Lubarata Yata
Bhikkhave Parita Leva Chitta Chitta Mido Dhapi Himwede Yama Yidi Tubarata Hi Ayatago Na Vizanadi Yatha Matinai Vitageto Ewa Mewa Ionada Pamata Yuto Adudale Yoga no Ajendu Maiti Pandita Vinyasi Turagambo Yawa Siopi Atata Zong Lebe Watata Balong Lebe Sebayiro Badadi Again Sika Kukwe Ligenya Toba Lo Tolu Mati Dhamma Sino Myapya Hoja Myapodia Didana Logo Na Vizana Di Belu Nine Mati Naibabi Bhikkhave Parita Liva Chitta Chitta Mido Sewa Syati Tubarata Hi Ayatago Lili Myamyane Tivi Tageto Sewa Syati Tubarata Hi Ayatago Vizana Diyata Lili Myamyane Tivi Tageto Ewa Mewa Yonata Pamata Yuto Adutalaye When you at the Alemania Yane Yeso no Bogodi Bandida Vinya Siduramo Moda Babi Dakana Linya Dolebe Sebayiro Badadi again Sika Kokwe Ligenya Tobogano to the Alemania Yane Yeso Bogodi Dhamma Sino Myapaya Hoja Myapo Daya Didana Dogo Kepa Limya Swa Zana Di Naibabi Idi Do Bhagawa Buddha Chamba the Kimpaya Singoro Yidi Awasa Karuna Shidwa Mida Ate Meja Muge Babi the D Yawa Zihomi Siva Lopa Down by Rubadadi Pedai Ikada Nagadama Sinomya Pia Poya Alono Dadawabya Bago Bay Yageda Soye Logaima Shi Nide Luri Yaswale Yasi Duro Nide Pompa Queen Yapi Yato Lebe Eri Lumia Swarega Adi Alema Nyambinya Nede Lumaka Velo Lumuri Adi Alema Nyambinya Ne Piso Ne Bogoriga Velo Bogori Le Suramya Swabia Dinagada Shin Shin Lele Kwekwe Chaja Hobby Evane Hobino The Yaswabia is the Gali Poyiro, the Konye, Bali of Yamba Yabibame. Senomyapia Nagade Gadama Ubamarine Menai Silaja Milo Himura Hiniwa Amina Muine Him Muine Yama Yidi Reda Ivanine Himure Muine Himule Yama Yido Yama Tumamyaula Aluboy is a garden de Uine Yama Yine a good Chedamon Teda Yama Yine Teda Cheda Judamino Orega Hinigo Miena Muine Him with Yama Yidi Amiena Hinigo Mueve Muilo Ninyando Neve Eri Yama Yidi He Ayatago Velo Ninema Mati Naimaloave He Orega Hini Muine Eri He Orega Hingo Muine Yama Yiga Nanelo Tidanavia Sadelo Tidana Hadelo Tidana A chair and a set of a Gamamadi Adamo Ubama Vina Yabino Cheda Jadamino He only a hidden woman with him with a young man, Yidi, a Sana Banga Sale, Yatago
Beloni Mati Naitaluba Bene Eddie Ubamali and Naibabe Nabiashi Koramaki and the Wabinyasi to Rogan Bene Alomo Nika Swan Ni Gokwe Sika Queen Yape Yanya Doneve Adi Alima Aloni Yaminya Nere Lumai Yaha Nabayane Tata low, Damamoy, Pinyasi to Rogan, Tata low, the Queen Ya, Sika Queen Yape Yanya Leve Edibo Pinyasi to Rogan, Kazani, to Rogan Diago, Pelo Ninema, Madinabu. Alevino, not about Jamiomi. He ordered him when him with Yama in the playtime here, as a Napa Gazare Yatano Titana. Elio Madidalo. He ordered Yamani at 2 little way, Pinyasi to Rogan Badule, yes, or Piani, Pinyasi to Rogan, a Dudu, Amina, Sika, Kukabi, Niwe Yabe Yano Leve. He belonged in on it, Tata Lungo, Niwe Yayi, Yamasi. Pray Lumai, Pedoma, Eddie Duro, Siga, Teyago, Mayanabu. Semino? Now the Uma Jano, Uma Mini, Cheda Janamino, Meno Alo Masini, Shadi, Dobrida Shamashula. Eddie Shalano Pare, Hingo, the Chema, Mamui Yami Belune. Shama Hindi the set in a chair, a set and Yana, Divadon. Didano, Yanya, Dida, Canali. Chachimo Diva, and I Uma Vida, Cheda Janamino. Meno Aloma Sine Shadi, here Yana, what the secondly Shamo delight Dane, Agono, Yana, Diva, the Loba Bay. Lamia and Nana, Yajine, Joyane, a Jay. Ati Alema Yamiane, Piz on the Bogori Yado, Nabiane, the Gua, Yashi to Rono, Kana Live, Sika, Bogwe, Yabazi. Did I belong there? Kana Live, Sika, Bogwe, Yabazi, Eddie, Ati Alema Yamiane, Piz on the Bogo Yaha. Nabia Hojane, Duragon Diago, Chin, Langi, Yamuana, Divane. Peda Nalabino. That's why Dinagada, Nata, like that, Peda, do Ano, Loga, Yega, Ludigo, the check when I Yama Ludi, the Zoo Sinamas. Shalo Ludio, the Zoo Sinamas. Yamane, Shago, Obama, Vidalo. He owned a Yama, but love when Nibido, Nidan, Puinibadi, Yama, he and Yada, Didn't mean. Yashi to the Homine, Yata, Dandalo, Adudagua, Nibe, Nia, Yano, Leve, Yashi, Momanda, Motare, Sika, Kogue, Nika, Yama, Matide, Akajano, Tata, Lo, Nidua, Pimelo, Yamanale, Yaso, Marini, Sanone, Ati, Ayadu, Diana, Mayane, Pogoli, Mayan. Ide made Sha Ayada, Chechi, Shamo, Diletta, and Dick on the Louis. The Adilima, Yamian, Pizo, can you that they say, Pinyasi Drogon, Damuta, that they say, she did, Ogo Yano. Any Pinyasi Drogon in there, Kana, Live Sika, Ogo, Yabasi, Pinyasi Drogon, and Hello Ima, Kady, Taya, Alo Ludi, Kana, Li, Adwin, Chachingo, Titwan, Tina, these are not the Kugo, not down like Loka ima Pinyasi Duro Nini Niada, Wiwi Niada, Badana Hoya. Palabana. Reda Nini Nemasika, go by Yani, Pinyasi, Duro Yama, Damota, that say, any Pinyasi Duro, Zigani, Pina, Nizani, they go, can you that they say? Pina and Nizani and Moanema, let me get on that say that she may so yeah. DJ Winnie Banana Mobile Ridai. Kayu Dane say never she would have say never she would let me get no Mashimu so never allow me Diva the Eddie Bogo, the Aya and Mala.
Below me, we must see any local penny, Adamuta, can you say, Jim, don't say, she, alone we the other Bobo, the other Yana. Yana, you know, all of those that Nijin, we, Jin, to the long the Yakin, Maya, Sina. Allah Sina. In Yaji, to the long the Mota, that they say, Nika, that they say. Let me kind of let me don't say lady to allow a dwell shall do people and Nanyam the people. That's why Indian breather, India, she to the long, so that I credible alone. And let's see anybody. Yes, obviously, Colomia, that or the Zaki, yes, obviously, Colomia, India must have a little money. Navia Hoja, the Diabo, DJ, but DJ, so that you're it. Yes, I'll be a Hojare, Kana, and that this Sabo, teaching, but the Yemaji. Yes, I'll be a Loga Alema, Agono, Yobia, Hoja, and Rogi, Pinas in the Ship. Yes, I'll be a Shedaka, yes, I'll be a Shime, yes, I'll be a Shema, Shedari Moda, Shema, Mokana, Shiana, oh, Yana, but in the Jimiani. Sa Adio Kanda, Adio, Duruko, Gilida, Nina. Kilida, Yingyang Diago, achieve a shop that way, hopping and a minute. Turokora, you need and yet whatever need can be the key, Yanamaya. Yaname, hobby. Digging, yes, I am a seed of Yana, the Yaginis of Luke Quencha, who Medina and Noble Kede, but Yame. Digging, for Diana, the Payama seed of him, yes, I am Honda. Peter Gabian, don't when Nike, Abdena, the Magana, sit down, lay down. Everybody is Sabinigo, let me judge and Damian Vino. Sa Adino, Cone, be bonnet to the Eli Lanyamu, Kanama Cha Vino, Kanama, let me chill. Bariadi, Adi, Badi, Kanda, Adine, Pound Vino. Prida idea or the Yani, Sunday Sanchani, Seattle, Seattle, Lini, Yamanegama, Ola Mamma. Povare Seattle is the only lady of Brida, but you know, you talk of it, Lubinia, and the Nico in Simony. He, I am big. Shino, Yamia, Shino, Dodo, Hoja, and Bariani, Samini, Gote, and Daniel, having Yashi, Lubinia, Sidney. Elisa, the Namagavene, Canadi, and Palmino, Bariadi, Badibadi, the Paloma, two Juni, Yaminas, Dubinas, the Holy Dangam, Yamia, Shivani, Zula. But now she, no, Bridai, giving us in it, the Nangane, Tamule, the Yakwat, the Yamazi, Sika, go where you machine, Damoda, you machine, you gentle machine, any Bogo, needed the Abi, Kosi, Yanava. Yamano, Yamananga, Shimana. A lot of Yamananga, Pina City, Gavaga, Damotanes, Igani, Yamananga, Yomas, the Gomoli, Augere, and nobody did that. Lean somewhere below Almi, Lean is the Nidana or Lean Body. Savi Alu Bibi, Pioneer somewhere be a brother. Mazi Dana Yidaima, Tala way. We bought an idea of let me out. Any we bought an idea of let me amato demo so in Aussie, Twana, Eddie Grody. Sabe on a predicate on the day in the Aussie about it. They want to be able to target the Sunday belong on it. Sardine and Miyamu, Kana, Diva, Pama, Yames, Radio, let me belong here. Eddie Grody, the Yamama, not if Yamma Bima, not the Aussie about the Aussie. I am Yamananga, Takado, and Kendo like that, listen. Pinanga, Breda. Ago, Tejani, Takado, Doro Yamna Agolanga. Eddie Sunday, they go with the Drodanga, Yamari, and outside the finance, somewhat Kibi, so Yene, Pena, Mahasi, you will love it. Drodeva predicate, let me Kandama, Atoyani, Amato, the Drode, Austin, Matima. Anizo, no Chidana, Nana, Yawari, Yuria, Nanga, Jobai, and Donanga, I do that, David Meadow, but he had been a pretty buddy, Jano, Penang, and Nasia.
ယူရီးယားနိုင်ငံတွေလားမဟုတ်ဘူးတကဘာလုံးမှာရှိတဲ့နိုင်ငံတွေကနေဗုဒ္ဓဆင်ကိုစိတ်ဝင်စားလို့အမရိယတိစာပေတွေလေ့လာလိုက်ချင်တာဒီစာတွေကိုဘယ်လိုကျွမ်းကျင်အောင်ပြနိုင်တဲ့ပုံကိုယ်တွေဘယ်မှာရှိတဲ့ဘယ်နိုင်ငံမှာရှိမြန်မာနိုင်ငံမှာရှိတယ်အစာသီးတွေမဟုတ်ဘူးခန္ဓာအသီးလက်တွေအားထုတ်တော်ပြီးလက်တွေပြနေတဲ့ပုံကိုယ်တွေဘယ်နိုင်ငံမှာရှိတဲ့မြန်မာနိုင်ငံမှာပဲအော်စရာကောင်းတဲ့ပြိဿမဟာစီသာသနာရေးသားကြီးတို့ဖာအောက်တော်ရရေးသားကြီးတို့ရွှေဥမေတော်ရတို့တော်တော်များများရေးသားကြီးတွေပါလေဟောယူရိုတခွင်နဲ့အမေရိကန်ဘက်ဂျာမနီဘက်တော်တော်များများကလာပြီးအားထုတ်နေတဲ့ယောဂီတွေယာကြီးရှိတယ်နော်ယာကြီးရှိတယ်ရှိရုံနဲ့ပုံပြိဿစက်တဲ့ကြအားထုတ်ပြီးတော့ဒီကောင်းကောင်းရမှပြန်သွားတဲ့ယောဂီတွေယာကြီးပဲသူတို့တွေတို့မြန်မာနိုင်ငံပညာရှင်တွေနေတဲ့နေရာနဲ့နီးသလားဝေးသလားဝေးပေမဲ့ပြိဿခဏလေးရသလောက်ဗီဇာလေးနဲ့ရသလောက်လာအားထုတ်နီးခွင့်ရအောင်ကြိုးစားလိုက်တဲ့အဲ့ဒီခဏလေးတွေသူတို့နှလုံးသားထဲမှာဟောဒီမြန်မာနိုင်ငံကရဟန်းပညာရှင်လူပညာရှင်တွေရသွားသိသွားသလောက်ထက်တရားတွေအများကြီးသူတို့ရမှာတော့ရသွားတယ်နော်ဘုန်းတော်ယူရိုပကိုသွားတော့2008တော့ဘယ်ဂျီယံဆွဲနိုင်ငံလေးသိသိလေးပဲစင်ကာပူလိုပဲယူရိုစင်ကာပူပဲတော့သူကစစ်လွတ်ခဲ့တဲ့နိုင်ငံတော့ရှင်းနှစ်ပေါင်းရာကျော်ကလေးကအစောအဝေးအများကြီးအဲ့ဒါကိုလာကြည့်ကြတော့နေတို့ရုံးဆိုင်တဲ့နိုင်ငံလေးပြီးတော့နိုင်ငံလေးရတာနေတာဥပဒေဒီဘက်နေမောင်းရင်သူတို့ပြောရတယ်တနိုင်ငံလုံးဥပဒေဒီဘက်မောင်း၄နာရီပဲမောင်းရတယ်ရန်ကုန်နဲ့ကြောင်တော်တော့မောင်းသို့တော်ပြည်တွေတိုးတက်လိုက်တာရုပ်ပိုင်းဆိုင်ရာတွေရတယ်အဲ့ဒီမှာ၄နာရီရတယ်ဘုံဘုံတို့မြန်မာကအဲ့ဒီမှာအကုန်လုံးပေါ့မြန်မာစည်ရင်းဝင်တာ62ယောက်ပဲရှိတယ်62ယောက်ကတန်ရုံးကိုဆက်သွယ်တာက32ယောက်တော့ပဲရှိတယ်30လောက်ကမဆက်သွယ်တော့ဘူးဘာဖြစ်လို့လဲသိတယ်အဲသူတို့နိုင်ငံသားတွေရသွားတယ်နိုင်ငံကိုမဆက်သွယ်တော့မြန်မာပြည်32ယောက်ကတန်အမကြီးပါပါတယ်ပြိဿရေစုလို့အဝေးကြီးပဲအဲ့တော့တရားဟောစရာတော့မရှိဘူးသို့တော့လိလာလိုက်တယ်မသွားတွေ့တယ်တိလရှင်ဆရာကြီးတပန်းကနေပြီးမဟာယာနဗုဒ္ဓဘာသာရေးဝိပဿနာတရားပြဝိပဿနာတရားတိလရှင်အဖွားတယ်သူ့မြင်ချစ်ဆရာကြီးတကယ်သူ့ရဲ့အိုးရီယုံကကြည်ပြီးတော့အေးနေတယ်ဘုန်းတော်ရဲ့တရားမြတ်ပေါ်လိလာခဲ့တာထေရဝါဒမဟုတ်ဘူးမဟာယာနဗုဒ္ဓဘာသာ3သိန်းလောက်ကိုသူထိန်းထားတာသူထိန်းထားတဲ့ဘုန်းတော်မြန်မာနိုင်ငံရောက်တော့ပြောပြတော့မာဇီယဆရာတော်ကြီးကပြောပြဟာကောင်းလေးအဲ့ဒီသီလရှင်ဆရာကြီးကမာဇီဆရာတော်ကြီးစီမှာလာပြီးအားထုတ်သွားတာအာမင်းတို့အနာဂံတို့တော့အားလုံးကသမုဒ္ဒရာတဲ့အဲ့လောက်တရားအားထုတ်တာဒီသမောင်ပြိဿရဲ့အနောက်နိုင်ငံကနေလာအားထုတ်သွားတဲ့ပုဂ္ဂိုလ်ကဘယ်အဆင့်တော့သတ်မှတ်တယ်အနာဂံတို့သတ်မှတ်နိုင်ရတယ်ဒီတော့ပြောချင်တာကပြိဿရဲ့ဒီမြတ်စွာဘုရားရဲ့ဒီစကားလေးဒီလက်ရှိတို့မြန်မာနိုင်ငံနဲ့ကမ္ဘာနိုင်ငံတွေကြားကိုပြန်ဆက်ဆက်လိုက်တဲ့အခါတကယ်ကိုမှန်နေလားမမှန်ဘူးပညာရှိသူတော်ကောင်းတွေနဲ့နီးချင်းဝေးချင်းဒီဗဒနာမဟုတ်ဘူးဘလောက်နီးနီးဇိကကိုယ်ွယ်မှုမရှိဘူးတန်ဖိုးတမ်းမှုမရှိဘူးနိကကျင့်သုံးမှုမရှိဘူးဆိုရင်ပြိဿရဲ့တရားတွေ့ပါဘလောက်ဝေးဝေးပညာရှိတွေရှိတဲ့ဒီနိုင်ငံကိုတန်ဖိုးတမ်းပညာရှိကိုတန်ဖိုးတမ်းဇိကကိုယ်ွယ်နီးယူကျင့်သုံးသွားပြီးတော့ဒီနိုင်ငံကတွေ့တဲ့တရားတွေပဲသူတို့နိုင်ငံမှာကိုယ်တိုင်နဲ့အာတုသူများတဲ့တရားပြနေတာတွေအများကြီးပဲပြောရရင်တရားရှိမှဆိုလို့ပြည့်တယ်ပြင်သိရောက်တဲ့အခါကျတော့ဟောကြောက်တော့ရမှာကြီးကြီးကျယ်ကျယ်ပြောတဲ့လူတော့မထင်နဲ့ဒီစကားနဲ့ဆက်သက်တာလင်မယားတစ်ယောက်ကဆုံးကပ်ပြင်လို့တဲ့တကယ်ချင်းဘုန်းကြီးပြင်ပြင်တာကလင်မယားနှစ်ယောက်ကြွတာကဒီကိုဘုန်းကြီးတစ်ပါးနဲ့ဘုံဘုံတို့နှစ်ပါးသုံးပါးဆုံးလဲကတ်တော်လေဆုံးလက်ကပ်ပြီးတော့လောက်ကျင်သူတို့လည်းတဲ့ဥပုသ်ဆောင်ထားလို့တဲ့ဟိုသူတို့လည်းစားမဲ့ပြီပါဟောအေးဘုံဘုံတို့ကဇဝဲနဲ့ဟိုအပေါ်မှာပြတဲ့တိုင်းနဲ့စားတယ်သူတို့အောက်ကဇဝဲလေးနဲ့ဒီခွေးကျင်နေတဲ့ထိုင်ပြိတ္တရေတီရီလင်္ကာဘုန်းကြီးကစကားများလိုက်တာတကယ်ကလားစကားများမယ်ဟာလို့ပြောတယ်လို့ဘုံဘုံတကယ်ညို့တို့နေတော့ဘုံကဒီမယားနဲ့ပြိတ္တရေအောက်ကစားတယ်တလန်းချင်းဆုံးကိုတခါလေးပြန်နေဝါလိုက်ဟောလိုက်ဟိုအမတ်နဲ့စားတယ်ဘုန်းကြီးကစကားတွေတားများတယ်မထူတော့ဘူးလည်းလည်းကြားရတယ်ပြန်အဲ့ကြပါဆိုအဲ့မှာညာအမေရိကန်ရဲ့မြင်းများမင်းလိုက်တော့သူရဲ့အချမ်းလေးဆရာတော်ကြီးဒီမှာတစ်ခါလာရင်3လနဲ့လာတာ4ချိန်လောက်လာပြီးပြီမြန်မာနိုင်ငံဘုန်းကြီးနေတဲ့မြန်မာနိုင်ငံရိပ်သာဆရာတော်တွေသိတံပို့ထားတာအဲ့တော့ပြောချင်တာက
wave me any luri to the Gongia and Babylon. Neither a good Doniana made the Nini now win. In Yazi to the only morning, and he holy Jamanoma, but say only a Jomori Pasula. Omo like Ojama in the Madonna in Argentina. Onamo Sierra, when you know that Jamana Sierra, Madi Dana, Momono Adonajima, Naga Sierra, Sierra Ajima down Nanda, Momono, Sierra. Everybody never know Madonna. To me, you are the Shani and Lodi. Emanesi. Family, a million of it, Chandra, organic. Go you see it, Dodo, Balam, Nini. Pinyasi, Mariani, Badibadi, Sierra Rigol, Adima Mabu, Damomata, Masika, Magokwe, Machin, Tomu, Soyin. Through the Lola machine in the end, you bring that time on your mama. Yabu, I am Anodama, sweet of Yoda, Yojanaga, Homodian and Belopita. Velo Lugine, Rama, Velo Luleno, to get Gemma, the Cheno, Malo, Velo Lugine. Amano, Camiano, Kuako, Yamegana, Madi, Abu Boni Yore, the Galo say, Jama Lulu, Kili the La, Sham Lulu, Kili the La, Kuhako, Yamiti. Ilui Amana, would you visit your Jim? Pray, Kuako, your body, Yama Lulema, Pani, Shadow Lulema. Lulu? Shallow. Michelle Yawdi, Tidia, who are only. Pray, Shallow, Homavi, get as a Canada, Shadow, and Shalena, as a Yama about one. Imam Shallow, Luzada, Homo Yama. The Gadalini, Hini, Yibu, Shala, Kanakana, Yine, Shala, Namamo, Wama, Bidamati, Shala, Shale, Lino, Sheno. Yo, Amalina, dear way, Lana. Inia, Lana. Pray, Lana, Dominia, dear Maria. Medusi, Masi, the Linia, Maria. And an extra. Sharo Shave, Davelo, Baja, Mania or Luciano, Dioro, Rake, Shava, Veda, Namasa Mantio, only me, Tida Bobby the Sava. Veda Shalu, Ludo, Shali, the Kala Mia Shala, the Jali will be in the sign of Shala, Sale Shala, Namamoine, Jajali, Kanakana, one Sale Shala. Osha Horo, Major Pinji, the Kadali Shala, Adinasha. Nayoli, Nare, the one of God of Brizay, a Gonomian. Oh, you want to get another, you are really a Nani Damalam. That's when Shadi do the way the Dosha and Yusha, Vekwana, Brizay, Basha, Nasha. Basha. Nasha, don't remember of it. The Babi to a young Nana did Nasha, remember Yamla. Ayana Madira, Dio did Nana, where Ayana did. What am I? Nana Ayana did nothing, Chanda, the Anana is the Dijana, Saint of Chanda. A Masi, the Niguid, Adiana, and Madida, the Didare, the Yizali Bala, the Significant Gidona. Oh. Nazi Chanda, Ayada, Live Didaba, Nayulina, and Tita Diva. Oh, Yamanama, I Nayo Nari, let me kill it with Wamia. On Nayo Nare, doesn't chow down the Awa, Nayo Nare, let me kill it, Mamia. Eh, the two are with chin or chin. Unaga, Kanagana of Iva, no, the Kanaka Mido, Jamina. Eh, Toyas Galley winner, Yaki, Nayas Galley winner, not Gatoyas Galley winner, Nayas Galley winner. We know when every day, Shadia and Zadia, did don't Yakin. She said the Sana Shamuli of Machine. Eh, Nene Lido, Nane, Shane, Simon, Nene Lido, Pumadina. Diwali.
တချို့ကြတော့လေပြိဿကြီးကြာကြာလေးဝါပြီးတော့မှဟောရှာပေါ်မှာရောက်လာတဲ့အရာသာလေးကိုခံနေတယ်လို့ပဲတချို့ကြတော့ရက်ရှိလာများဟာတလနလစသည်ဖြင့်အာထုတဲ့ယောဂီတွေမရှိဘူးသို့တော့အလွန်နေလားမနေနေတယ်ဒါကြောင့်ဒုပရိသပြောချင်တာကနာလဲနာရမှာပေါ့သို့တော့နာယကနေပြီးတော့လက်တွေ့ဒီသူတော်ကောင်းတရားရဲ့ချမ်းသာနာချမ်းသာကနေကျင့်ချမ်းသာဘလောက်ရှိသလဲဘလောက်တော့ချမ်းသာတယ်လဲဒီကိုလက်တွေ့ကျင့်တဲ့ရက်လေးတွေလည်းဘုရားကပြော3ရက်4ရက်5ရက်10ရက်တပိပိတလ2လစသည်ဖြင့်အားထုတ်ဖို့မလိုဘူးအဲ့ဒီလိုအားထုတ်ရကနေအမြဲတမ်းဝါပြီးအရသာခံနေတဲ့ရှာလည်းပဲနေ့စဉ်ရက်ဆက်လေးကိုမှန်မှန်လေးအားထုတ်သွားမယ်ဆိုရင်သူတော်ကောင်းတရားတွေဒုပရိသကနီးတော်မလားဝေးသွားပြီးသွားမယ်ဒါကြောင့်ဘုံဘုံပြောချင်တာကတော့ရောင်းမလို့ကိုယ့်အလိုမဟုတ်ဘူးဆိုတာရေရေကြီးအမခံရဲပေမဲ့ရှာအစ်စ်တော့ဖြစ်တာများလားမဖြစ်တာမဖြစ်တာများလေဒါကြောင့်နာလဲနာကြပါနာတာကလည်းနာတဲ့အတိတော်ရပါပါပဲနိုင်လဲနာတဲ့အတိတော်မရဘူးရတာပေါ့မြတ်စွာဘုရားကလည်းပြောတာလေအေးမင်းတို့ငါဘုရားဟောတဲ့တရားတွေနာကြတရားနာလို့မင်းတို့အချိန်ကြီးကုန်သွားပြီမဲ့တန်ဖိုးမဲ့သွားတာမဟုတ်ဘူးတဲ့တရားနာတဲ့ပုဂ္ဂိုလ်တွေအတွက်နံပါတ်1မတိသေးတာတွေပြီးသွားတယ်နံပါတ်2သိပြီလေဆိုရင်ရှင်းသွားတယ်နံပါတ်3ရှင်းသွားတဲ့အတွက်တန်တရားစိတ်တွေဟိုလိုလားဒီလိုလားဆိုမရှိတော့ဘူးကင်းသွားတယ်တန်တရားစိတ်တွေကင်းသွားတဲ့အတွက်ကြောင့်နဲ့ပြိဿရဲ့ယုံမှတန်တရားမရှိကိုယ်ွယ်ခွင့်ရမသွားဘူးလားယုံမှတန်တရားမရှိကိုယ်ွယ်ရသွားလိုက်တဲ့အတွက်ကိုယ်ွယ်တဲ့ဘုရားကိုပူဇော်တဲ့တရားကိုပူဇော်တဲ့သံဃာကိုပူဇော်တဲ့ဒုပရိသစိတ်ကြီးကြည်လင်ချမ်းမြေ့ဖို့မရဘူးဒါတရားနာလိုက်တဲ့ဒီအကျိုးတွေမရဘူးအဲ့တော့နာစီချမ်းသာနဲ့နာသလောက်တော့ရမှာတိုးတော့ကျင့်ချမ်းသာရင်တဲ့ကျင့်တဲ့ချမ်းသာရတယ်လို့အဲ့ဒီကနေသင်တဲ့နိဗ္ဗာန်ချမ်းသာအထိချမ်းသာတွေကအစစ်အစစ်မရှိဘူးဒါဆိုရင်ကိုယ်လည်းပဲတရားကိုပြိဿရဲ့ပညာရှိသူတော်ကောင်းတွေကိုစိတ်ကကိုးကွယ်ပြီးတော့တရားကိုယူတဲ့အခါမှာခဏလေးပဲအခွင့်အရေးရတသက်လုံးပဲအခွင့်အရေးရလို့ယူမယ်ဆိုရင်ပြိဿရဲ့နာတဲ့ရှာမျိုးလက်တွေကျင်းတဲ့ရှာမျိုးခဏခဏကျင်းတဲ့ရှာမျိုးအမြဲတမ်းဆွဆွမြဲမြဲကျင့်နေတဲ့ရှာမျိုးလူဖြစ်ဖို့မလိုဘူးရရှိဘလို့လူပြောင်းလို့အမြဲတမ်းဝါပြီးစားနေတဲ့ရှာလို့ဖြစ်ဖို့မလိုဘူးလားလိုတယ်အခုတို့တရားတော်ပြိဿအမြဲတမ်းဝါပြစ်လားအိမ်ကမဟုတ်တာလေအမဲကြောင့်နဲ့နိတ္တဖွင့်တဲ့တရားဘယ်အောင်ပို့ကြိုက်အမဲကြောင့်လည်းမဝါဘူးလားဝါလိုက်တာတစ်ပတ်ပြီးဝါတစ်ပတ်လည်းဝါသုံးပတ်လည်းဝါကောင်းလိုက်တာဟဲ့တမယတိလေးကြီးပေါင်းရဲ့ကောင်းလိုက်တာဟဲ့နဲ့ဝါလိုက်တာအဲ့ဒီလိုရှာလေးအရသာခံသလိုပဲတရားကိုလေကောင်းလိုက်တာဟဲ့နာပြီးပဲလို့တော့ဖြစ်ပြီးပြည့်တဲ့သဘောတည်းကအရသာရှိလိုက်တာဟဲ့ထပ်အောင်ပဲနောက်တစ်ချိန်ဝါအောင်ပဲမကောင်းလားအခုကပြိဿရိတ်တာပြန်လာလို့ရှိရင်10ရက်လောက်အထုတ်ပြီးဆိုရင်နင်တို့လုံးတဲ့နေတော့တကယ်ကြီးကတော့တကယ်လုံးတဲ့နေတော့သွားတဲ့နေရိတ်တော့ကိုကပဲအကုန်ပြီးလာလို့လို့ဟလားဟိုကလူတွေလည်းဘာမှမပြောဘလို့ဖြစ်ဟေးအေးရတော့လေဘလို့ပြောမှတော့မသိဘူးဟိုလည်းကိုကဘာမှမလုပ်လို့လေဘလို့ပြောတဲ့လူတွေမော်ရီမော်ကောင်းတော့ဒီမော်တော့ဒီချောင်းချောင်းတော့မလုပ်နိုင်ဘူးမော်ဒီတော့ကောင်းတော့တော့တွေ့ပြီပေါ့နော်အညာတန်းပြောတယ်အဲ့ဒါကဘာသာတယ်ကိုပါတွေ့တယ်မိမကျတယ်အဲ့တော့ဒီမိုးကညီမလေးမဘုသူစင်တော့အန်တာပလာတော့အန်ကကင်းတာဟိုလည်းတဲ့ကိုယ်တလို့ဒီလည်းတဲ့ကိုယ်တလို့ခဏပြောရင်လည်းအဲ့ဒါပါပဲဒုပိသရှာလို့လူဖြစ်ဖို့မလိုဘူးလားလိုတယ်ဟုတ်ပြီဒါဆိုရင်ပြိဿရဲ့ကြီးရောင်းမလိုလူနဲ့ရှာလိုလူကိုမြတ်စွာဘုရားဒီမှာဇတ်တော်နှစ်ဇတ်နဲ့ခွဲပေးခဲ့ဘုံဘွားဒီနေ့တညာလေးနဲ့နှစ်ပုတ်ဟောခဲ့ဒါမြတ်စွာဘုရားလက်ထက်ကရောင်းမလိုလူပုဂ္ဂိုလ်ရှိတယ်ဘုရားနဲ့ကြောင်းနဲ့နေတာတော့ရှိတယ်ပြိဿရဲ့မြတ်စွာဘုရားသာဝတိပြေမောဇေတော်ရွှေကျောင်းမှာတရင်သုံးတော်မူနေတဲ့အချိန်သာဝတိဇေတော်ရွှေကျောင်းတော်မှာလည်းပဲဒီလိုမျိုးပြိဿရဲ့တရားနာတွေချမ်းသာသာနာဖို့အတွက်တရားဟောတဲ့ဗိမာန်ကြီးရှိတာပေါ့အဲ့တော့တရားဟောတဲ့ဗိမာန်ကြီးမှာတရားပြတဲ့တရားဟောတဲ့မထေရကြီးကအလေးကြလာဟောပြီးမထေရကြီးကကိုယ်နေရာလေးကိုပြန်ပြီးတော့နားကြအတရားဟောတဲ့မထေရကြီးပြန်သွားပြီးနားသွားပြီးကိုယ်နေရာကိုနားပြီးဆိုရင်လေဥဒ္ဒါယီဆိုတဲ့မထေရကြီးတစ်ပါးယဟန်ကြီးတစ်ပါးလေဘာလို့လဲမှလဲ
ဒီတရားဟောတဲ့ပလင်ပေါ်မှာခက်တီဒီပဲသူကတတ်ထိုင်ဘယ်ပေါ်မှာတတ်ထိုင်ပလင်ပေါ်မှာထိုင်နေတော့ပြိဿရဲ့အယဝေးရလာတဲ့အာဂန်လူတွေတော်တော်များများတရားဆွေးနွေးကြတယ်ဆိုရင်ဒီတရားဟောတဲ့နေရာကြီးဒါကြီးကတရားဟောတဲ့ဘုန်းကြီးတွေနေတဲ့နေရာတရားပြတဲ့ဘုန်းကြီးတွေနေတဲ့နေရာဒီကိုအရင်သွားမယ်ဆိုလာကြတော့ကိုတော်လေးတစုကလည်းပဲဇေတဝန်ကျောင်းနဲ့လာတော့အဲ့တရားဟောတရားပြတဲ့ဗိမာန်ကြီးပေါ်လာဥဒ္ဒရာမတရားတဲ့အဲ့ဒီတရားဟောတဲ့ပလင်ကြီးပေါ်မှာအခုလိုမျိုးမိတ်မိတ်ကြီးထိုင်ပြီးတော့ဟာကိုတော်ကြီးကဝမ်းသာသွားတယ်ဝမ်းသာလိုက်တာတရားဆွေးနွေးမယ်မထီးတပါတော့တည်ပြီကြာကြာနာနာဥကြလည်းပြီးတော့အရှင်ဘုရားရဲ့ဝမ်းသာလိုက်တာအရှင်ဘုရားရဲ့တရားတပည့်တော်ဘုရားသစ္စာ၄ပါးမှာဒုက္ခနဲ့သမုဒိယချမ်းမှာတပည့်တော်ဘယ်လိုဖြစ်လို့နားနေမှုလွဲနေမှမသိဘူးအဲ့ဒါလေးအရှင်ဘုရားသိတဲ့အတိုင်းလေးတပည့်တော်တို့ရှင်းပြပေးစမ်းပါဗျာဟောလာတဲ့ကိုယ်တော်တွေကခန္ဓာအနာဓာတ်သစ္စာကိုလက်တွေ့ကျင့်လို့မရှင်းတာလေးလာမေးတာဒီကဥဒ္ဒရာရေမတရားလေဟမ်အဲ့ဒါတော့တပည့်တော်မသိဘူးကတော့ဟောမသိဘူးဒါဆိုရင်ရှင်ဘုရားရဲ့သစ္စာ၄ပါးအကြောင်းလေးကိုခန္ဓာ၅ပါးမှာလည်းတပည့်တော်တို့ဗျာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်မှာရုပ်ခန္ဓာကဗျာနာမ်ခန္ဓာပဲအဲ့ဒါတပည့်တော်တို့တန်တရားဖြစ်နေလို့ဗျာဟောကတော့ပြီးရတယ်အဲ့ဒါလည်းတပည့်တော်မသိဘူးကတော့ကလေးတိုင်းပေါ်လာတတ်ထိုင်တာပြိတ္တိပါသိတယ်ဘာမှမသိဘူးဒါနဲ့လူတွေကတော့အထင်ကြီးတယ်ပေါ့ကလေးပလင်ကြီးပေါ်တက်ထိုင်တော့ဟာဒီကိုယ်တော်ကြီးကတော့စာတော်တက်တရားတွေတော်တော်သိတယ်တင်တာအဲ့အကျင့်အရပြိတ္တိအခုလေအဲ့ကိုယ်တော်ကြီးလူဝင်စားပြီးတော့ဘယ်ရောက်နေလဲမြန်မာနိုင်ငံမှာရောက်နေတယ်မြန်မာနိုင်ငံမှာကလထိုင်မှာတက်တယ်ဘာမှမသိတဲ့ကောင်တွေအများကြီးပဲဒါမဲ့လို့အကုန်လုံးကတော့ဟုတ်ကဲ့လုပ်နေရတာပဲမြန်မာနိုင်ငံမှာလို့ပြောတာနော်ပြောနေတာပြိတ္တိပလင်ကြီးပေါ်တယ်နောက်တယ်ဟိုကတော်ကြီးဟာဒီနေရာကတရားဟောတရားပြတယ်ပတိကြီးတွေထိုင်တဲ့နေရာဒီကိုယ်တော်ကြီးဒီပေါ်ထိုင်နေတော့ငါတို့ကအထင်ကြီးမေးနေတာဟာဘုရားနာနေပြီးတော့ဘာခန္ဓာလည်းမသိဓာတ်လည်းမသိအာယတနာလည်းမသိသစ္စာလည်းမသိဒီလိုကိုယ်တော်ကြီးရှိသေးတာပဲဇီတော်ကျောင်းမှာဒီလိုကိုယ်တော်ကြီးရှိသေးတာပဲဘုဒ္ဓဇင်တန်ခါလေးဆိုပြိဿကြီးအတင်းရတော့ပြောမှာပဲအခုလည်းဘုံဘုံတော့ပြောတာပလင်မုံဘူးပြိဿကြီးကလေးတိုင်းမှာအဲ့လိုလူတွေမရှိဘူးလားဘယ်နာမှာလဲပြောဟမ်ကျောင်းတော်မှာလားမိတ်လာပါလားတောင်းပါလားဘယ်မှာလဲပြိဿအဲ့ဒါပဲအဲ့တော်လေကိုတော်တွေကစိတ်ထဲမှာမခံစားနိုင်တော့ပြောကြတာပေါ့ဝါစီပြောတဲ့ဒီစကားပဲရောက်တယ်မြတ်စွာဘုရားဆိုတာမြတ်စွာဘုရားနဲ့ရောက်တော့လေဒီကိုတော်လေးကပေါက်တော့ပြီဘုရားကိုပြောအရှင်ဘုရားရဲ့အရှင်ဘုရားကျောင်းသားမှာနေပြီးတော့အရှင်ဘုရားနဲ့တမိုးတရားနဲ့နေတိုင်းခန္ဓာအာယနာဓာတ်သစ္စာတရားတွေအရှင်ဘုရားဟောနေပြီပဲအဲ့ဒီကိုတော်ကြီးတပါးဗျာဥဒ္ဒါကြီးဆိုတာဘယ်သူဆိုတာတပည့်တော်တို့မေးတာဘာမှမပြောတတ်ဘူးဗျာအော်စရာကောင်းလိုက်တာကိုတော်ကြီးရဲ့ကိရဲ့စကားပြောနေပြောအဲ့ဒီကြမှာမြတ်စွာဘုရားကအခုနဲ့ကအာသာလေးကိုဟောတာရှင်သာလို့တဲ့ဟင်းမွေတဲ့ရောင်းပါကြီးဒီဘလောက်ပဲနေတိုင်းခင်းတွေကိုဝင်နေပါစေဟင်းရဲ့အဆက်အငန်းအပန်းကားစားတဲ့တရားတော်6ပါးကိုမသိသလိုပါပဲအလုံးမိုက်ကန်းတဲ့လူမိုက်တွေသည်ငါဘုရားနဲ့တမောတရားနဲ့ကြောင်းမှနေပြီးနေညာတော်လည်းပဲငါဘုရားတော်ပညာရှိသူတော်ကောင်းတဲ့ယဟန္တာပတိမြတ်ကြီးတွေအထံကိုယောတရားမှလည်းမသိစိကကိုယ်ကိုယ်ရမှလည်းမသိဒီကံရမှလည်းမသိလက်တွေ့ကျင့်သုံးရမှလည်းမသိတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်တဲ့ငါဘုရားနဲ့တကွာပညာရှိသူတော်ကောင်းကြီးတဲ့တမောတရားနဲ့မှတသက်တလုံးနေပြီလေရညတော်လည်းပဲငါဘုရားဟောကြားတဲ့ပညာရှိတို့သူတော်ကောင်းတို့ခံစားတဲ့တရားကိုဘယ်တော့မှမသိနိုင်ပါပေလို့ဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်သောဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူလိုက်ပါပေသတည်းပြိဿရောင်းမလူဆိုတာသိပြီလားဒါဆိုရင်လူအလုံးဒီရောင်းမလူမျိုးအဖြစ်ခံမလားဘယ်လိုလူမျိုးဖြစ်ရမလဲကိုယ့်အကိုပြန်မေးကြည့်ကြုတ်တရားနာမည်လေးနဲ့ရင်ပါလေးပုတ်ပြီးမေးကြည့်စမ်းအားရမေးဘယ်လိုလူကြီးလဲဒီမ
ဘလူလူကြီးနဲ့ရောင်းမကြီးလားရှာကြီးလားကိုယ့်ကိုမင်းနေဖို့မလိုဘူးလားဘဝဟာတူတူလေးပဲနေ့အကြာကြီးလားခဏလေးလားပရိသတ်ရဲ့အတန်50ရှိတဲ့ပုဂ္ဂိုလ်ကနောက်တဲ့ကျမ်းမာရေးကောင်းကောင်းမကောင်းကောင်းဘုံဘုံတော်ကအာရပါရဘုံဘုံတော်ပြလိုက်ပါမယ်အသက်တရားနေပါဆိုရင်တော့ဘယ်လောက်ပဲနှစ်ကြံတော့လဲ50 60ဆိုဘယ်လောက်ပဲကြံတော့လဲ90ဆိုရင်ကဲ90လောက်အဒီမှာလက်တွေ့တရားရဲ့အရာသာသိအောင်အာမထုတ်သေးဘူးဆိုရင်90ကျော်တော့သွားစရာရိတ်တာရှိသေးတယ်ရိတ်တာတော့ရှိတယ်လေကွာတုံကြည့်နဲ့ပတ်ပြအောင်ပြမလုံးလုံးမလဲဟုတ်လားပရိသတ်ဆွဲတော့ပြီမရဘူးဒါကြောင့်အသက်လေး50ဝန်းကျင်လောက်ဆိုရင်ဒီတရားများတွေတို့ဒီနေ့စဉ်ရက်ဆက်မဟုတ်ရင်တော့ရှာအတိကိုစူးစူးဆိုင်ဆိုင်သိနေတဲ့သူတော်ကောင်းတွေဖြစ်ဖို့မလိုဘူးလားရမြတ်စွာဘုရားခုနကပြောတဲ့စကားလေးပြီးတော့နောက်တစ်ပုဒ်ကိုဆက်သွားတယ်ကျင်သားမင်းတို့ရှာပြီးတဲ့ဟင်းလေးကိုဟောဒီရှာပေါ်မှာနည်းနည်းလေးပြင်လိုက်တာနဲ့အဆက်အချင်းအဖန်ခါအငါအစတဲ့ဟင်းရဲ့အရသာ6ပါးကိုသိသွားတယ်လို့ပါပဲဘလောက်တောင်သိလဲဆိုရင်မြန်ကြီးကိုသိသွားပါလေမသိဘူးလားမြန်ကြီးသိသွားတယ်လို့ပဲကွာတဲ့ခံယူတတ်တဲ့စိတ်အသိအမြင်မှဉာဏ်ပညာရှိတဲ့သူတော်ကောင်းလေးတွေဟာသူတော်ကောင်းကြီးတွေဟာငါဘုရားရှင်ကိုယ်တော်မြတ်တဲ့တဝါယဟနာပတိမြတ်ကြီးတွေပညာရှိသူတော်ကောင်းကြီးတွေနဲ့အလွန်ဝေးတဲ့နေရာမှာနေကြတော်လည်းပဲအေးပညာရှိသူတော်ကောင်းကိုစိတ်ကကိုယ်ဝယ်တန်ဖိုးထားနီးယူလိုက်တဲ့အလွတ်ကြောင့်ခဏလေးအချိန်တွင်းမှာပဲတရားကိုသိနိုင်ပါလေဘယ်ကိုယ်တော်ဒီအကြောင်းပြုဟောတာလဲဆိုဒီတရားလေးဟောကြလို့ပါမြတ်စွာဘုရားတတ်တော်တရားရှိတဲ့ကာလမြတ်စွာဘုရားကပြိဿရဲ့မိဂရာဝတော်ကိုတရင်သုံးပြီးတော့အဲ့ဒီကနေဘုဘက်ဗုဒ္ဓဂယာဘက်ပေါ့ဥရဝေလာတော်ဘက်ကိုမြတ်စွာဘုရားကပြန်ကြွပြီးတော်ထဲမှာတပါးတဲ့တရင်သုံးနေတဲ့အချိန်အဲ့ဒီအချိန်မှာပဲပြိဿရဲ့ကောသလမင်းကြီးရဲ့အဘေလူအမေကွဲဖြစ်တဲ့ဗဒ္ဒဝက္ခိညီနောင်၃ကြီးမင်းသားပေါင်း30ဘယ်လောက်လဲမင်းသားပေါင်း30ရတဲ့ပြိဿရဲ့မြို့ကြီးပြန်ရေးမှာအပျော်ပါကမကုအာယုံကိုမခံစားကြတော့ထင်တိုင်းကျဲလို့လည်းမကောင်းဘူးပေါ့လေမင်းကြီးမင်းသားတွေအဲ့တော့ဟေးတို့တောထဲမှာပဲခရီးထွက်ကြမယ်ဒီကနေ့ကတော့ပကနစ်ထွက်ကြမယ်ပေါ့အဲ့ဒီမှာမင်းသားကြီးကို30 29ယောက်ကသူ့စုံတွင်နဲ့ဒီကနေ့စကားနဲ့ပြောသူအသေးလေးတွေသူရှိပြီးသားဘယ်နှယောက်ကြံတယောက်ပဲအဲ့ဒီမှာလူမျိုးကြီးပါတယ်ဗျာဒီနေ့လည်းလူမျိုးကြီးတယောက်ကြောက်ကိုဘုရားလူမျိုးကြီးလားဟုတ်လားအေးငါလူမျိုးကြီးစကားပြောပြီအဲ့တော့ပြိဿရဲ့တယောက်ပဲလူမျိုးကြီးပါဟို29ယောက်ဟာဒီတို့တွေသွားကြမယ်တို့မိမတွေနဲ့တို့တော်ထဲမှာသွားပြီးပြေပါပါသွားကြမယ်ကွာဆိုတော့ငါဘယ်လိုလုပ်မလဲကွာမင်းတို့ကမိမလေးအဲ့ကောင်စကားရှင်းမနေနဲ့ရငါတို့ရှာပေးမယ်အကျော်ဆုံးအလားဆုံးပြိဿရဲ့ပြည့်တန်သာမလေးတယောက်ကိုသူကမိမဖြစ်တယ်ကဲဒီကောင်မလေးခေါ်လာခဲ့ကွာဆိုတော့မရတာပေါ့လေအဲ့တော့အတွဲ30တော်တယ်ဆိုဒါလည်းပြောကြပါကြတာပြောရင်ပါရင်အပြောအပါလုံးပြီးတော့အိတ်လွန်သွားတဲ့အချိန်ပြည်တန်စာမကသူတို့အလုံးလေးနေချက်ချက်အိတ်ကုန်ကြည်စံမင်းကြီးမင်းသား30ရဲ့လက်ဝတ်ရတနာတွေတန်ဖိုးတွေအများကြီးပဲငါဒါတွေအလုံးထုတ်ပြီးတော့မသွားရင်အကုန်လုံးပြီးပြီးသားပြအကုန်လုံးအိတ်တွေရုံလေးတွေမင်းကြီးမင်းသားတွေလက်ဝတ်လက်စားတွေကိုအထင်တွေကိုထုတ်ပြီးတော့ပြည်တန်စာမထွက်ပြီးတော့မှနိုးလာတဲ့အခါကျတော့တယ်ဘာပဲရှိဟာဟိုကောင်လေးအားထုတ်ရယူပြေးပြီးတော့လိုက်ရတာပြိတ္တိုင်မင်းသား30ပြိတ္တိုင်တော်မှာသွားလောက်တဲ့နေရာကိုလိုက်ရင်နဲ့ဘယ်ရောက်သွားတယ်ဘုဒ္ဓကပြောတယ်မြတ်စွာဘုရားသတင်းသုံးတော်မူတဲ့ဥရဝေလာတော်တဲ့ရောက်ဘုရားရှင်လည်းတပါးနဲ့တစ်ပေအောက်မှာသတင်းသုံးနေတော့လေဒီကောင်လေးရှာရင်နဲ့လူဆက်ပြတ်သွားတော့ဘယ်သူမေးရမှမသိတော့ဘုရားရှင်လည်းသိတော့ဘုရားမတော်တို့ပြီအရှင်ဘုရားဒီနေရာမှာမိမတယောက်များဖြစ်သွားတာမတွေ့ဘူးလားဗျာမြတ်စွာဘုရားကမမိတ်ဘူးဟဲ့ချစ်သားတို့မင်းသားတို့မင်းတို့ဘာရှာနေကြတာလဲမိမတယောက်များတပည့်တော်ရဲ့လက်ဝတ်ရတနာယူပြီးထွက်ပြေးတော့တပည့်တော်အခုဝိုင်းပြီးတော့သူ့ကိုလိုက်ရှာနေတာအေးဒါဆိုမင်းတို့ကမိမတယောက်ကိုရှာတဲ့အလုပ်လုပ်နေတာပေါ့မှန်လားပါဗျာပရိ
ိဿဘယ်သွားလဲပြီးတယ်တရားဟောမဲ့ဘုရားလည်းဟောကြည့်အဲ့တော့မြတ်စွာဘုရားမင်းတို့စဉ်းစားကြည့်မင်းတို့ဒီနှစ်ခုလေးစဉ်းစားလိုက်နံပါတ်1မင်းတို့မိန်းမကိုရှာကြတယ်နံပါတ်2ကိုယ့်ကိုယ်ကိုမရှာဘူးအဲ့တော့ငါဘုရားမင်းကြီးကသူတစ်ပါးကိုလိုက်ရှာနေခြင်းနဲ့မိမိကိုယ်ကိုပြန်ပြီးတော့အမှန်သိအောင်ရှာခြင်းဘယ်ရှာခြင်းကိုမင်းတို့ရှာတဲ့တယ်လဲကွာဒါလေးပဲမင်းပြိဿရဲ့ညပြောမယ်နော်သူတစ်ပါးကိုရှာခြင်းနဲ့မိမိကိုယ်ကိုရှာခြင်းဘယ်ရှာခြင်းကရှာတဲ့ဒါမိမယ်သူတစ်ပါးကိုလိုက်ကြည့်ခြင်းနဲ့မိမိကိုယ်ကိုအမှန်သိအောင်ကြည့်ခြင်းဘယ်ကြည့်ခြင်းကကြည့်တဲ့သူတစ်ပါးအကြောင်းအမှန်သိအောင်စုံစမ်းပြီးသိအောင်လုပ်နေခြင်းနဲ့မိမိယုံနာခန္ဓာကိုအမှန်သိအောင်လုပ်နေခြင်းကဘယ်ဟာကလုပ်တယ်အခုတို့တော်တော်များများသူတစ်ပါးကိုရှာနေတာများလားကိုယ့်ကိုယ်ကိုရှာတာများဆရာကြီးဘယ်သူရှာလဲဆရာကြီးကိုယ့်ကိုယ်ကိုပြန်ရှာတာသိမ့်တိုင်းကိုရှာတာဟာလေပြောမှာပါသူကတော့ကိုယ့်ကိုယ်ကိုရှာတယ်လို့ပြောမှာပဲမှန်ဟုတ်တယ်မဟုတ်လားငါသိတယ်ဒါပေမဲ့သူထွက်နေတာကိုယ့်ကိုရှာတယ်ဖြစ်ကိုယ့်ကိုရှာတယ်မဟုတ်ကိုယ့်ကိုရှာတယ်ဖြစ်တော်တော်များများပဲလေသူများကိုရှာတာများလားကိုယ့်ကိုရှာတာများသူများကိုလက်ကြည့်တာများလားကိုယ့်ကိုအမှန်သိအောင်ကြည့်တာသူများအကြောင်းသိအောင်စုံစမ်းတာများလားကိုယ့်ယုံနာကိုသိအောင်စုံစမ်းတာစကလုံးလေးမလားပါရမီရလည်းရင့်တန်နေတဲ့အချိန်ရောက်ပြီကျွတ်တန်းဝင်နေလည်းရတော့ဒီစကားလေးနဲ့ခေါ်မရတာမင်းတို့ပြန်စဉ်းစားကြည့်သူတစ်ပါးကိုရှာခြင်းနဲ့မိမိကိုယ်ကိုရှာခြင်းဘယ်ရှာခြင်းကပူပြီးရှာတဲ့တယ်လဲကွာဒါလေးပဲပြီးတယ်ဒီစကားလေးတစ်လုံးကသူတို့ခတ်မဟုတ်ဘူးလေတကူလုံးထိတော့မှန်လားပါဗျာတပည့်တော်တို့ကိုတပည့်တော်ပြန်ရှာခြင်းကသာအရှာတဲ့ဆုံးပါဗျာအေးအဲကြောင့်မင်းတို့ဘာဖြစ်လို့သူများကိုရှာနေမှာလဲကွာတဲ့မင်းတို့ယုံနံကိုပဲအမှန်သိအောင်ရှာကြစမ်းပါလို့အဲ့ဒီမှာဘုရားတရားဟောတဲ့လိုက်အနုပဝိကဒေသနာ၄ပါးလို့ဒေသနာအစဉ်၄မျိုးပဲဟောလိုက်တယ်ဒေသနာစဉ်၄မျိုးဟောလိုက်တယ်နဲ့မင်းသားတွေအကုန်လုံးကာမဂုဏ်အာယုံကြီးငွေ့တဲ့အချိန်မှာတာမုတ်ကံတိကဒေသနာဆိုတဲ့၂မျိုးဟောလိုက်တာတရားလေးဆုံးရောပြိဿကြီးအောစရာကောင်းလိုက်တာအဲ့ဒီမင်းသားတွေတချို့သောတာပန်ဖြစ်သွားတယ်တချို့သက္ကရာဖြစ်သွားဘုရားနဲ့တွေ့ချက်ချင်းလက်ငင်းပြိဿကြီးသူတော်ကောင်းပညာရှိတယ်မှာခဏလေးစီးကပ်ကိုပဲခဏလေးမြည်ယူခဏလေးကျင့်သုံးလိုက်တာချက်ချင်းရှာလို့ဖြစ်မှာအေးဒါကြောင့်ဘလောက်ကြီးဝေးနေပါစေဒီခွင့်ရတဲ့အခြေအနေမှာရှာလို့ဖြစ်အောင်ကြိုးစားလိုက်ရင်ခဏလေးနဲ့တရားမရရတယ်အဲ့တော့ယဟန်နေဟိုတရားတွေလည်းရသွားရောမင်းသားတွေကတို့တွေပဲရှိနေတယ်လေဟိုကဒကမ30ရတော့ဒကမ29ရောက်တော့သွားပြီဟုတ်လားသူတို့ဘာသာတတပတတတရားမင်းသားတွေပြန်နောက်တက်ပြီးတော့ပြန်ဒါပဲရှိတော့မှာဟုတ်လားပြည့်တယ်ဘယ်သူမှမတန်းတာတော့အကုန်လုံးသောတာပန်သက္ကရာကသောတာပန်အနေဆုံးဖြစ်သွားပြီလေညှောမလားအဲ့တော့လေမမျောရုံနေဖို့မင်းသားတွေကဘုရားနဲ့အရှင်ဘုရားကြီးတပည့်တော်တို့တရားရှင်ဘုရားနဲ့တွေ့တဲ့အတွက်တရားကိုဘဝထဲမှာလက်တွေ့ကျင့်သုံးလိုက်တာအခုပဲသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်လေးဖြစ်သွားပါပြီသက္ကရာကဖြစ်တဲ့ပုဂ္ဂိုလ်လေးဖြစ်သွားပါပြီလူဘဝကြီးတုံးပါပြီဗျာဒါမှမဟုတ်အာယုံတော်တဲ့တပည့်တော်တို့ပြန်မသွားပါရစေနဲ့တော့အရှင်ဘုရားရဲ့သာသနာမှာယဟန်ဘဝကိုခံယူပြီးတော့ရှေ့ဆက်ဒီတဲ့ကောင်းမြတ်တဲ့အရာသာရှိတဲ့တရားတွေကိုတပည့်တော်ရှာလေးနဲ့အရာသာခံလို့ပဲရအောင်ရှာပါရစေတပည့်တော်တို့ယဟန်ပြုပေးပါဗျာဘာလို့ပေါ်တောင်းနေလဲဒကမတွေနော်ဒကာတွေကိုသောသားစိတ်မခေါ်နဲ့ဘုန်းကြီးနေတာလေးလို့ဘုန်းကြီးတွေလည်းလှုပ်ချင်နေတာဝတ်ပေးချင်နေတာဒကာတွေလည်းဝတ်လိုက်ကမှအဟုတ်ကြီးသားဖြစ်သွားမယ်နော်ဟုတ်လားအဲ့တော့မြတ်စွာဘုရားကဒီမင်းသားတွေကြည့်လိုက်တယ်။အော်သူတို့ရဟန်းပြုတယ်။ကဲတော်ကြီးထဲမှာဘုရားနဲ့သူတို့ပဲရှိတယ်ပြိဿရာဆိုင်ရှိမလား။သင်္ကန်းလည်းမဖြစ်နေဘူး။ဝိကျင်နေပြီဆိုမြတ်စွာဘုရားလေမင်းသား30ရဲ့အတိတ်ဘဝဇာတ်ကြောင်းကိုပြန်ကြည့်တယ်။ဒီမင်းသားတွေအတိတ်ဘဝတော့ကဘုရားရှင်ရဲ့သာသနာမှာပြိဿရာ10ပါးလှူဘူးလား။ရွှေဉာဏ်တော်နဲ့ဆင်ခြင်လိုက်တော့အကုန်လုံးကပြိဿရာ10ပါးလှူဘူးတဲ့မင်းသားတွေဖြစ်တယ်
Yo bhaya di dai. Ehi bhikkhu Pali lo. Bhikkhu ya ehi nga bhaya si lage kwa lo. Bhaya ka ehi bhikkhu da li takhon khaw lai da ne ni. Balaw nyan le pရိသတ်ခေါင်းမုံကဆိုရင်ကရေးပြီးသားခန္ဓာကိုယ်အဝဇ္ဇာတွေအကုန်ပြောက်သင်္ကန်းတွေတခါလေပြိက္ခာ၈ပါးလွယ်ပြီးသားယဟန်တော်တစ်ပါးဘဝကိုပြန်သွားတယ်အကယ်၍အဲ့ဒီမင်းသားတွေပြိက္ခာ၈ပါးကမလူခဲ့ဘူးရင်ဘုရားခေါ်လည်းပဲမရပါဘူး။ရောအာလုံးဘဝမှာသင်္ကန်းစတဲ့ပြိက္ခာ၈ပါးလေးတော့လူဘူးသူဖြစ်သွားဖို့မလိုဘူးလား။လိုတယ်။အဲ့တော့ယဟန်တွေဖြစ်သွားပြီဆိုတော့ဘုရားရှင်ကလည်းသူ့ရဲ့ဒေသစာတွေခရီးတိုင်းကြွတော်မူကိုရော်လီယာလည်းပြိတ္တိအဲ့ဒီမှာဘုရားရှင်နဲ့လမ်းခွဲပြီးကအချိန်ကစပြီးတော့ဒူဒီအကျင့်မဲ့အမြဲတမ်းကျင့်ပြီးတော့တရားတွေအားထုတ်ကြအကုန်လုံးကဘယ်အဆင့်ရောက်သွားလဲဆိုအနာဂတ်အဆင့်ကိုရောက်သွားကြတယ်။အားစင်းရအနာဂတ်အဆင့်ရောက်တစ်ချိန်ကျတော့မြတ်စွာဘုရားရှင်ကသာဝတိဇေတဝန်ရှိကြောင်းမှာတရင်သုံးတဲ့အချိန်ကိုရော်လီအနာဂတ်ဖြစ်နေပြီပဲလို့မြတ်စွာဘုရားရဲ့ကြီးစုဂုဏ်လေးမြတ်စွာဘုရားရဲ့တန်ဖိုးကြီးမားတဲ့တရားတွေကြောင့်သူတို့ရဲ့ဘဝအနာဂတ်ဒီချမ်းသာရတာတွေကိုကျင့်တဲ့ပြီးတော့ဟေးဘုရားကိုသတိရတယ်ကွာဘုရားရှင်ကိုပူဇော်ရအောင်သွားကြရအောင်ဘုရားဘယ်မှာသတင်သုံးလဲစုံစမ်းလိုက်တော့မြတ်စွာဘုရားကသာဝတိမြို့ဇေတဝန်ရွှေကျောင်းမှာသတင်သုံးတာကိုသူတို့သိသွားတယ်။အဲတော့သာဝတိမြို့စီကိုဥတည်ပြီးတော့ခြေချင်းခရီးနဲ့တစ်မျိုးဝင်တစ်မျိုးထွက်တရားဝင်တရားထွက်တယ်ကြွလာတယ်ခေကျင်တော်ပြိဿရဲ့သာဝတိမြို့နဲ့6ယူဇနာပဲဝေးတဲ့ဝိသကကျောင်းမှာကြီးတဲ့ဇာတိမြို့ဖြစ်တဲ့တာကေတဆိုတဲ့မြို့လေးကိုလည်းရောက်ရောဝါစုတပိတွေဖြစ်နေပြီ။ဟိုဘက်ကိုဆက်သွားမယ်ဆိုရင်ပြိဿရဲ့ဝါကတ်လို့မမီတော့ဘူး။သာဝတိဇေတော်မှာလည်းဝါကတ်လို့မမီဒီကခကြီးနဲ့ထွက်မှရင်လမ်းမှာလည်းအစင်မပြေနိုင်တာသိတဲ့အတွက်ကိုရိုနီစိတ်လျှော့ရတယ်ကဲမတတ်နိုင်လို့ကွာတို့ဒီမှာပဲဝါကတ်ပြီးတော့ဝါကျွတ်မှပဲမြတ်စွာဘုရားကိုဖူးခွင့်ရတော့မယ်။သတိရတော့လာတာတော့ပြိဿရဲ့ဘယ်တော့ပြန်ဆောင်ဟုတ်လားဒါကြောင့်တခါတခါကျရင်ကုသိုလ်ရေးလုပ်ငန်းဆိုရင်စဉ်းစားနေကြသည်သိကြမသွားဘူးလားမြန်လေကောင်းနေပဲအဲ့တော့ကိုရောဒီမြတ်စွာဘုရားကိုသတိရစိတ်လေးတွေကိုအဲ့တာကိတမျိုးမှာပဲဝါကရင်းနဲ့ဖြည်းပြီးတော့ဝါကဝါကျွတ်တဲ့အခါဘဝရဏပြုသတိညွတ်လမ်းပြီးတော့တရက်ကစပြီးတော့ခရီးထွက်ကြတာဘယ်ကိုလဲဆိုရင်ခုနကပြောတဲ့6ယူဇနာဝေးတဲ့သာဝတိမြို့စီကိုကြွကြတယ်အခုလည်းတတိပြတ်မသွားဘူးမိုးကုန်ပြီလားတို့အညာမှာမိုးမကုန်သေးဘူးလေဥပဘဝဥပကောင်းလို့ရှိတယ်အဲ့တော့ကိုရောဒီ6ယူဇနာခရီးကိုကြွတဲ့အချိန်မှာလေဒုတဲ့အဆောင်နဲ့ကိုရောဒီဆိုပြိက္ခရာရှိပါနဲ့အကုန်ပါအကုန်မမလည်းတရသင်္ကန်းကြီးလည်းပါတဲ့အခါကျတော့ဒိဋ္ဌိရဲ့တကားလည်းအပေါ်ကဘုရားကျော်နားနေရချောဖြည်းဖြည်းပြီးတော့နားချောတော့လေကစင်းတွေပြတ်တဲ့အခါတော့ဆိုပြိဿခြေထောက်ကိုချောမှဆိုလို့ကောက်ပြီးတော့ရှော့တာခြေသလုံးတွေမပင်မဘူးဟာအပေါ်ကလည်းပြိဿရဲ့ဘုရားကျော်နတ္တသင်္ကန်းကြီးရေရီရဝင်ရေရီရပြန်မထွက်တော့ပခုံးပေါ်မှာလည်းရေအိမ်ကြီးကိုထမ်းတယ်လို့မျိုးတခါတည်းထမ်းပြီးတော့အောက်ကခြေထောက်ကချောကိုရတာတစ်မျိုးအပေါ်ကရေအိမ်ကြီးလို့လေးတာတစ်မျိုးနဲ့ရှော့လာရတော့ကိုလိုဒီပင်မလိုက်တာတနွေလုံးလျှောက်လာတဲ့ယူဇနာပေါင်းများစွာခရီးဒီ6ယူဇနာနဲ့ရှင်အတော့ကို6ယူဇနာကပင်ပန်းနေအဲ့တော့ရှောင်းရင်နဲ့ဇေတဝန်ရှိကြောင်းရောက်ရသော်ဘုရားနဲ့ဘုမို့ရန်အတွက်ခြေလက်တန့်စင်သင်္ကန်းတွေကတော့ပြပတ်နေကြတယ်အဲ့တော့မြတ်စွာဘုရားရဲ့ကန္နာကုလိတဲ့ဝင်ကိုမြတ်စွာဘုရားကသူတို့နဲ့တွေ့လိုက်တာလေထင်သားတို့သင်တို့အလုံးကျမ်းကျမ်းမာနဲ့ရှိကြပါရဲ့လားချမ်းချမ်းသာသာနဲ့ကြွလာခဲ့ရပါရဲ့လားလမ်းခရီးမှာစွမ်းကိစ္စတွေရောအစဉ်ပြေလားမင်းတို့ရဲ့လမ်းခရီးအခြေအနေတွေငါဘုရားကိုရှောက်သမ်းပါဦးကွာမြတ်စွာဘုရားမိတ်နေမိတ်ကိုတော်တွေမျက်နှာတွေလည်းပင်ပန်းတော့ညှိုးပြီးတော့စိတ်သက်ကြတဲ့ပုံစံနဲ့အရှင်ဘုရားရဲ့အဘောကလည်းပဲမိုးကရွာလက်ထသင်္ကန်းကြီးတွေကိုရေတရဝင်တော့ရေတရမထွက်ရေအိတ်ကြီးထမ်းရသလိုပဲဗျာအောက်ကခြေနောက်ကလည်းမိုးရွာတဲ့ချော်လင်းမှာဆိုကုတ်ကိုရှော်တဲ့ခြေသလုံးတွေနဲ့တောင့်တင်းတပည့်တော်တို့ဗျာဟောဒီခန္ဓာကိုဒီ6ယူဇနာခရီးပြတ်တန်းတဲ့အချိန်မှာအတော့ကိုစီးရဲပါလေဗျာအတော့ကိုလည်းပင်ပန်းပါလေခန္ဓာကိုယ်ရဲ့စီးရဲအကြောင်းတွေပင်ပန်းတဲ့အကြောင်းတွေစိတ်ပြက်စရာကောင်းတဲ့အကြောင်းတွေကိုရှောက်ကြတာမြတ်စွာဘုရားကကိုတော်မြတ်ကြီးရဲ့တရားလျှောက်တဲ့စကားနားထောင်ပြီးတော့ချစ်သားတို့
Meno alone digani or a chema digay chawu the nadigo, alone payment say alone Yiniara de Meno Jana Kana Yishidona Yiniara Kebane Olamola Kana Machine Yamana Kaibana Remember these are only leaders of Yazavia Edima, but him yet all over. Anamadaga Didana so that don't Homani Padidana. Anamadaga Didana Asa Asom Mami Matina Dandara a John Holiday. Pare Dandara a John Holiday, Chenado. Meno Yada Holi Kanava Yunadi Yani the game my. Aku di bawah maya dalam khana ya do khana kaပြတဲ့ဆင်းရဲကိုမင်းတို့ခံရမှာပါပဲတဘဝထဲမှာထင်တဲ့ကျင်သားတို့အနတ်မတ္တကအစာအဆုံးမရှိတဲ့တန်ခါခရီးတဲ့ဆရာတော်မင်းတို့ဟောဒီလိုခန္ဓာပေါင်းများစွာအကျိန်ပေါင်းများစွာရခဲ့ပြီးပြီမင်းတို့ခန္ဓာတွေကရတဲ့သွေးတွေများစုတိုင်းဟိုသမုဒ္ဒရာကြီး၄စိမ့်တွေကရေကမင်းတို့ပြစ်ခဲ့တဲ့ခန္ဓာကထွက်တဲ့သွေးနဲ့ရှင်ရင်နေသေးတယ်Mamiya le tandara khana ri maya yo. Kaja chinta mino chinta mino di hori loka ji ma ya de khana lo me. Bawa mya sama lu pin do lu kana na pin do na kana khwi pin do khwi kana wa pin do wa kana ye do khana bao mya swa de phit la lai ta. Eri ya la le khana ka di bawa di a chin ya ni le khana a tai ba be. Di bawa le khana ya do o ya da ba be na ya da ba be ti ya da ba be. Kaja ona ti luchi no chidaro khanda lo on yuzaja lo adibe yare anamadaga dedana ko hoba ni nyama lo pyo yin tandara khayi ye asa asong mashi ajaung ko ho ro mo da phit pa le toတရားနာပိတ္တအဲ့ဒါကိုဒီကနေ့ခေတ်လူတွေပြောတယ်မင်းကွာဒီတဲ့ပဲတန္တရာလေးနေပဲပြီးမပြီးဘူးမပြောဘူးလေဟောတန္တရာဆိုတဲ့စကားလုံးလေးပါမလားကဲတော့လည်းပြောပါဦးဒီနေ့မမတ်မမရဘူးတန်တရာဆိုတာဘာလဲကဲရှီရတရားအတူရှင်တဲ့ပိုင်းကြီးပြောပါတန်တရာဆိုတာဘာလဲကဲနောက်တစ်ခါပြောင်းပြီမယ်တန်တရာလေးတယ်ဆိုတာဘာလဲကဲဆရာကြီးဆရာလေးပြောပါတန်တရာလေးတယ်ဆိုတာဘာကိုပြောတာတန်တရာလေးတဲ့တော့ခင်ဗျားတို့မပြောဘူးလားအစုံနိုင်တယ်တော့မပြောဘူးပြီးနေဘူးဒီတဲ့ပဲတန်တရာလေးနဲ့မပြောဘူးလားဟောအဲ့တရားလေးကိုဟောခြင်းတော့ဒီသောတာလေးမကောင်းလားကောင်းလဲလိုက်ဆိုအဲ့ဒါလေးရှင်းပြခြင်းတော့လိုက်ဆိုမြတ်စွာဘုရားအဲ့ဒီမှာတန်တရာအကြောင်းဟောတာလေးကိုဒီကနေ့ဒုပိဿရှင်းသွားမယ်လိုက်ဆိုတန်တရာဆိုတာအဖြေရှာတွေ့တာခန္ဓာပဲဆိုတကားဟောဒါလည်းတော့ဒါဆိုရင်တန်တရာလေးလေဆိုတာဘာလဲဘာလဲလဲခန္ဓာလေးတာလေခန္ဓာပြီးလူပြတော့လူခန္ဓာလူဘဝစီတော့ခွေးပြတော့ခွေးခန္ဓာအခွေးဘဝစီဝတ်ပြတော့ဝတ်ခန္ဓာနတ်ပြတော့နတ်ခန္ဓာခန္ဓာမဆုံးတာဘဝမဆုံးတာကိုတန်တရာလေးလေလို့ခေါ်တယ်ဘဝအစဉ်တန်းကြီးခန္ဓာအစဉ်တန်းကြီးကိုဘာလို့ခေါ်လဲတန်တရာလေးလေလို့ခေါ်တယ်ရပြီလားမိမိနာမည်အရှင်သာသနာ့ကိုပြီးတယ်အရှင်ဘုရားတန်တရာလေးလေဆိုတော့ဘာကိုပြောတာလဲဘုရားအရှင်ဘုရားတို့ကမပြီးနိုင်ပါလားဟဲ့မင်းကြီးလူတယောက်ကတရားပင်မှာတရားပင်လေးစိုက်ပြီးတော့တရားသီးသီးတယ်ကွာတဲ့အဲ့တရားသီးလေးကိုစားပြီးဒီအစိတ်လေးပြန်စိုက်တရားပင်ပြန်ပေါက်နောက်တရားသီးတစ်ခါပြန်စားအစိတ်လေးပြန်စိုက်နောက်တရားပင်ပေါက်တရားသီးပြန်စားအဲ့ဒီလိုပဲတဲ့တရားသီးလေးစားပြီးတော့တရားစိတ်လေးစိုက်အပင်ပေါက်နောက်အသီးပြန်သီးနောက်ပြန်စားနောက်အပင်ပေါက်တရားပင်နှမ်းကြီးမဆုံးသလိုပဲဒီဘဝလူပြည့်လူဘဝကနေသိသွားလူခန္ဓာနဲ့တကားတဏှာကတ်လိုက်တဲ့ကနတ်ခန္ဓာပြည့်အနတ်ဘဝသိသွားတဲ့ကခွေးခန္ဓာပြည့်ဝခန္ဓာခန္ဓာမဆုံးတဲ့ခန္ဓာအစဉ်တန်းကြီးကိုတန်တရာလေတယ်လို့ခေါ်တယ်ရှင်းပြီလားရသောတန်တရာဆိုတာအဖြေရှာတွေ့တာခန္ဓာပဲ
나로 네 단다라 가이네 장로마 민노 허리로 칸다 묘리 보아 방면수와 칸다 방면수와 야게 비바비 칸다 야에 에리로 ပဲ나마 ပဲ신예 마 ပဲနောက်ဆုံးသိတာနဲ့ကျုံလုံးမှာပဲကွာရှင်းမသွားဘူးပြိဿရဲ့အခုခန္ဓာရတဲ့အပြည့်ကလေးကိုဘုရားတတ်တယ်လိုက်ဆုံးခန္ဓာရေမှာလိုက်လို့ရှာတွေ့တာဒုက္ခပဲဒါကောခန္ဓာလို့ရလာပြီဆိုမှတော့အခုဒီကိုယ်တော်လေးရဲ့အဆင့်ဒီပဲအဆင့်အနာဂတ်ခန္ဓာလေးမှာဖြစ်ဒုက္ခပဲမညောင်းဘူးလားမကြိုက်ဘူးလားကဲအနာဂတ်တရားနဲ့ဒုက္ခကြုံလို့တို့အနာမဂတ်တရားတို့ပြိတ္တကပါလိခံပြီလားတို့ပြိတ္တခန္ဓာရပြီဆိုတော့ခန္ဓာထဲမှာလိုက်လို့ရှာဟေးငါဘယ်လောက်ချမ်းသာတယ်ငါကမ္ဘာကျော်ဘီလီယံနာကြီးกว่าလို့တော့အဲ့ဒီလိုလေခန္ဓာရှိတော့ပြိတ္တရဲ့အေးနှစ်ရက်လောက်မင်းနဲ့ခန္ဓာကိုယ်ကခေါင်းကိုက်ခန္ဓာကိုယ်ကိုက်ခဲ့မလားဟုတ်လားခန္ဓာရှိရင်တော့ဘီလီယံနာခန္ဓာလည်းဆင်းရဲတာချမ်းသာဘုံကြီးခန္ဓာလည်းသမထခန္ဓာလည်းဘုံကြီးခန္ဓာလည်းခန္ဓာရှိပြီဆိုတော့ပြိတ္တရဲ့ခန္ဓာကိုအခြေရှာအနှစ်ချုပ်ပါပဲရှိဘာနဲ့စဘာနဲ့ဆုံးစတဲ့ကအမေဝမ်းပိုက်တဲ့ပဋိသန္ဓေတီတွေကဒီ9လကျော်စကဒါနှစ်ထွာပတ်နေလောက်ရှိတဲ့အမေပိုက်ထဲမှာမွန်းကျက်နေအောင်မနေကြအောင်လူပြစ်လာတော့ချမ်းသာတာပါရှိဒါကြောင့်သန္တရာဆိုတာအပြည့်ရှာတွေ့တာခန္ဓာပဲစေတတို့မင်းတို့ရတာအဲ့ဒီခန္ဓာထဲမှာအပြည့်လိုက်ရှာပြန်တော့လည်းတွေ့တာကဒုက္ခသစ္စာပဲရှိပါလေခန္ဓာထဲမှာဘာပဲရှိလဲဟောလိုက်ဆိုခန္ဓာထဲမှာလိုက်လို့ရှာတွေ့တာဒုက္ခပဲဒါဆိုဒီခန္ဓာကမိုးပေါ်ကကြတာဟောဘယ်ရောက်လဲအမေမြင်လိုက်တာအဝိဇ္ဇာနဲ့မောဟဘာပဲပြောရပြိလိုက်လိုက်လို့ခန္ဓာဖြစ်ရာအကြောင်းရှာတဏှာလက်ချက်ပဲဆိုကြည့်ဒီခန္ဓာကိုယ်ဒီအမေနဲ့အဖေကြောင့်လို့ပြောရင်မှန်နေလားမှားလားအမေနဲ့အဖေကြောင့်တော့တစ်ကမ္ဘာလုံးမှာအမေအဖေရှိတာပဲပြိလိုက်ကိုယ်သာလူပြင်းနောက်တဲ့တဏှာမကတ်ခဲလူဘဝလားမလားဒါဆိုအမေနဲ့အဖေကြောင့်တော့ကိုယ့်ရဲ့သန္တရာကြောင့်ကတ်ခဲတဲ့ဘဝလူချင်းတဲ့တဏှာကြောင့်ခန္ဓာပြင်းရဲ့အကြောင်းတွေလူကြောင့်တဏှာလက်ချက်ကြောင့်ပဲဘဝတွေပြန်ပြန်တောင်းတနေတဲ့အတွက်ကြောင့်အဲ့ဒီဘဝတွေမဆုံးနိုင်တာဒီပြိဿရဲ့အဲ့ဒီဘဝကိုတောင်းတတဲ့တဏှာလက်ချက်ကြောင့်ပါပဲဒါဆိုရင်ပြိဿရဲ့ခန္ဓာရာကြီးရင်တဲ့ဒီဘယ်သူလဲအဲကြောင့်ခန္ဓာဖြစ်ရာအကြောင်းရှာလိုက်တော့จิตတို့တဲ့တဏှာဆိုတဲ့တရားဆိုကြောင့်မင်းတို့ခန္ဓာဖြစ်တာပါပဲလူဘဝတောင်းတတော့လူဘဝခန္ဓာကိုတဏှာကပို့လိုက်တယ်နတ်ဘဝတောင်းတတော့နတ်ဘဝခန္ဓာကိုပို့လိုက်တယ်တိရစ္ဆာန်ဘဝတောင်းတတော့တိရစ္ဆာန်ဘဝခန္ဓာကိုပို့လိုက်တယ်တိရစ္ဆာန်ခန္ဓာအလုံးရဲ့လက်တဲ့တရားခံဘသူလဲတဏှာပဲဒါဆိုရင်ပြိဿရဲ့အဲ့ဒီတဏှာကိုအကြောင်းပြန်ရှာလိုက်တော့တဏှာဆိုတဲ့အကြောင်းကြောင့်ခန္ဓာဖြစ်တယ်ခန္ဓာရှိလို့ဘာသစ္စာဖြစ်ဒါဆိုရင်ဒုက္ခသစ္စာဒီသူ့ဟာသူဖြစ်တာကခန္ဓာရှိလို့ဖြစ်ဒါဆိုရင်ဒုက္ခသစ္စာမလို့ခြင်းသုတောင်းရမှာလားခန္ဓာမရှိတဲ့တရားကိုကြည့်ရစောစောနဲ့ဆိုင်အခုချမ်းသာလားဆင်းရဲလားပြီးအောင်လေးလာလေးစောင့်ပါအောင်ဖြည့်ခြင်းစောစောနဲ့ဆိုင်ဟိုကောင်းလားဟိုညောင်းဟိုကောင်းလားဟိုညောင်းလားဟောမရှောင်ပြန်စီပဲဟိုညောင်းလားဟိုကောင်းလား
ရိသအဲ့ဒါပဲခန္ဓာရှိမှတော့နေလို့ရမှာဘုရားမို့ဒီခန္ဓာပြိဿရဲ့ခန္ဓာထဲမှာလိုက်လို့ရှာတွေ့တာဒုက္ခပဲမေးစရာလိုသေးလားဟာတခါလေလူကဒီညကြက်နေတယ်တင်မလင်ကိုထဲရတော့ဟိုဘက်ဒီကအစင်မပြေလို့ရှိရင်ရီလို့ရှိရင်ဟိုဘက်သူကလာလာပဲဟာဆိုကျင်နာကမကျင်နာကဟာပြိဿပြောနေတာကခန္ဓာရပြီဆိုတဲ့ဒုအားလုံးဒီကနေ့ဒုက္ခသစ္စာအကြောင်းဒီတစ်ထိုင်ပဲသိမသွားဘူးဒီကနေ့ညမှာမြတ်စွာဘုရားရဲ့တရားကလည်းနာလို့ကောင်းလိုက်တာဒီကနေ့ကြတော့ဘာလို့မိုးကညင်နေတာအထင်လို့ဆူတောင်းနေပါအောင်လားဟုတ်လားဒါကြောင့်ခန္ဓာထဲမှာလိုက်လို့ကြာတွေ့တာဒုက္ခပဲအဲ့ဒုက္ခယူစီးလိုက်တော့ငေါ်လေးဂျုံလိုက်တာကြိုက်လိုက်တာဘုန်းကြီးတရားလည်းရှင်းလိုက်တာဘယ်သူမှအပြည့်အပြောမနေနဲ့ပြိဿရဲ့ဘယ်သူကြောင့်ငါတဏှာကက်ခဲ့လို့ခန္ဓာရခဲ့တာဒီခန္ဓာရလို့ဒီဒုက္ခဖြစ်တာလေပြီးတော့ဘုန်းကြီးလည်းတရားခံမဟုတ်ဘယ်သူမှတရားခံမဟုတ်ငါသာလေလက်ခံလားဒါဆိုရင်အကြောင်းဖြစ်တဲ့တဏှာကိုသစ္စာနဲ့ပြောတော့ပါသစ္စာပြိဿရဲ့အကြောင်းသမုဒိယသစ္စာကိုပယ်လိုက်တာနဲ့အကျိုးဖြစ်တဲ့ခန္ဓာရအောင်မလားဒါဆိုပြီးတဲ့အဲ့တဏှာကိုတိုးအောင်ကြိုးစားရမှာလားရော့အောင်ကြိုးစားရမှာဘုရားကအဲ့ဒါပြောတာจิตတော်တဲ့မင်းတို့ဟောဒီခန္ဓာ၅ပါးယုံနာတရားရှိနေတော့မင်းတို့အဲ့ဒီယုံနာခန္ဓာဆိုတဲ့သဘောကတော့ဒုက္ခသစ္စာပြနေမှာပါပဲအဲ့ဒီဒုက္ခသစ္စာကြီးကိုပြီးနေတဲ့ခန္ဓာရဖို့အတွက်တဏှာကမြူမုံလောင်လေးကြံရင်မြူမုံလောင်လေးမင်းတို့ကိုဆင်းရဲမှာပါပဲမြူမုံလောက်တော့မကြံတော့ဘူးဆိုရင်မြူမုံလောက်တော့မှဆင်းရဲမလာတော့ပါဘူးအခုအနာဂတ်ဆိုတော့ပြိဿရဲ့ခန္ဓာကစက်သိပြီမသိသေးတော့နေနေလေးကျန်တဲ့သစင်တော်ပြိဿရဲ့ခန္ဓာဒုက္ခကြီးနဲ့မပင်မဘူးဒါဆိုရင်ဒီတဏှာကိုတို့ကဝေထားရမှာလားကိုအောင်ကြည့်ရအဲ့ဒါမှရှားလို့ဖြစ်မှာလားရောင်းမလို့ဖြစ်မှာတို့ပြိဿကဘာဖြစ်လဲလိုက်ဆိုအစနေပြန်ဆိုသန္တရာဆိုတာအခြေရှာတွေ့တာခန္ဓာပဲမှတ်တယ်နော်ခန္ဓာဖြစ်ရာအကြောင်းခန္ဓာရဲ့မှာလိုက်လို့ရှာတွေ့တာဒုက္ခပဲလက်ကပြီလားအဲဆိုခန္ဓာဖြစ်ရာအကြောင်းရှာတဏှာလက်ချက်ပဲသူ့ကြောင့်ဘာဖြစ်နေတာခန္ဓာရတော့ဘာဖြစ်နေတာဆင်းရဲနေတာချမ်းသာနေတာရှားလို့ဖြစ်ဖို့ဆိုအဲ့ဆင်းရဲကလွတ်ဖို့အတွက်တို့တွေတတ်ကတ်ထားဖို့မလိုဘူးဆင်းရဲလွတ်ဖို့ဆိုရင်ဘာကိုတတ်လိုက်ဆိုတဏှာကုန်ရာအကြောင်းရှာမဂ္ဂင်ရှင်းပြပွားရမည်ဆိုဟုတ်ပြီအဲ့ဒီတဏှာပုံရင်လို့ကကြောင်းကြီးဆောင်းလူလိုက်ဦးမယ်ဇီကြီးတင်လိုက်ဦးမယ်ပြိဿရောင်းတကာဇီကြီးတကာတော့ဖြစ်မယ်နော်တဏှာကုန်ဟာတရားဝဲယူငါလူအောင်မယ်တရားအလူရှင်တော်ဖြစ်မယ်နော်တဏှာကုန်တဏှာကုန်ဖို့ရန်အကြောင်းဆိုင်ပြိဿရဲ့ဒါနာလေးနဲ့ရမှာဒီနာလေးဖြူမိခင်နဲ့နေလို့ရမှာရန်ကားတဲ့ခန္ဓာ၅ပါးယုံနာတရားကိုသမ္မာတိတိသမ္မာသင်္ကပ္ပသမ္မာဝါစာစတဲ့မဂ္ဂင်၈ပါးအမြတ်တရားမဟာတတိပဋ္ဌာန်တရားနဲ့ရအောင်ပွားလိုက်ခဲ့ဆိုရင်တော့တဲ့ဟောဒီခန္ဓာ၅ပါးယုံနာတရားပေါ်မှာဆွဲလန်းနေတဲ့တဏှာသည်မြာယာကနေနေယာကပါယာကကုံသွားတဲ့အထီလည်းပဲအဲ့ဒီမဂ္ဂင်၈ပါးလို့ခေါ်တဲ့မေဇိမပရိပဒလမ်းစဉ်တည်တို့ပရိသတ်ကိုတဏှာကိုမြာယာကနေနေယာကနေကုံသည်အထီပြီးတဲ့မဂ္ဂသစ္စာဖြစ်ပါလေပရိသတ်ရဲ့ဘာသစ္စာနားလည်ပြီလားအဲ့ဆိုတဏှာကုံရာအကြောင်းရှာမဂ္ဂင်ရှင်းပြပွားရမည်မဂ္ဂင်ရှင်းပြလမ်းဆုံးမှာကိလေသာတရားတွေကုန်ရင်းမယ်ဆိုမဂ္ဂင်ရှင်းပြလမ်းဆုံးမှာကိလေသာတရားတွေကုန်ရင်းမယ်
အဲ့ဒီမဂ္ဂင်၈ပါးကိုအခြေခံပြီးဝိပဿနာပွားတဲ့နေရာမှာမနိညာကဘုံဘုံပြောသလိုပဲအမြင့်ဆုံးသောတာပတိမဉ္ဇဉ်ဘုံဉဏ်ကနေအနာဂါမိအရဟတနောက်ဆုံးအရဟတမဉ္ဇဉ်ဘုံဉဏ်များရသွားပြီဆိုရင်မဉ္ဇဉ်၄ဆင့်ဘုံဉဏ်၄ဆင့်ကုန်ပြီဖြစ်တဲ့အတွက်ကြောင့်နဲ့ကိလေသာခတ်သိမ်းအကုန်ကြီးမသွားဘူးတဏှာခတ်သိမ်းအကုန်ကြီးမသွားဟုတ်ဒီမဒီမြတ်တွေပြိတ္တာအဲ့တဆင်တွေကြံမနေဘူးအနာဂတ်ဘုံပဲအခုချိန်ယဟန္တာလာဖြစ်နေအဲ့ခန္ဓာဒုက္ခကြီးညှို့မှာအဲကြောင့်များဆိုမဂ္ဂင်၈ဖြာလမ်းဆုံးမှာကိလေသာတရားတွေကုန်ရင်းမယ်ကိလေကုန်ရာအချိန်ဟာနိဗ္ဗာန်ချမ်းသာရခြင်းပဲဆိုအဲ့ဒီကိလေသာခတ်သိမ်းအကုန်ငြိမ်းလိုက်တာနဲ့အရဟတမဉ္ဇဉ်ဘုံဉဏ်ရလိုက်တာနဲ့အဲ့ဒါပြိဿရဲ့နိဗ္ဗာန်ချမ်းသာရတော့ပြီအဲ့နိဗ္ဗာန်ရတော့နိရောဓသစ္စာလို့ခေါ်တယ်တဲ့ပြိဿရဲ့ဘာသစ္စာဒါကြောင့်ရှင်သင်ရှင်သားတို့သည်ရထားတဲ့ခန္ဓာ၅ပါးယုံနာတရားကြီးကိုဒုက္ခသစ္စာကြီးလို့ကြကြနာနာစနစ်တကျပိုင်ပိုင်ခြားခြားနဲ့သိအောင်လုပ်ကြပါအဲ့ဒီဒုက္ခသစ္စာပြီးနေတဲ့ခန္ဓာကြီးဘေကလာလာလဲဆိုရင်တဏှာသမုဒယသစ္စာကြောင့်တော့မင်းတို့သိလိုက်ကြပါအဲ့ဒီဒုက္ခသစ္စာမလို့ခြင်းဖို့ဆိုရင်တဏှာသမုဒယသစ္စာကိုမင်းတို့ပေအောင်ကုန်အောင်ကြိုးစားဖို့လိုပါတယ်အဲ့ဒီတဏှာသမုဒယသစ္စာကုန်ဖို့ရန်အတွက်ကြတော့မဂ္ဂင်၈ပါးအခြေခံထားပြီးတော့ရထားတဲ့ခန္ဓာ၅ပါးယုံနာတရားမှာဝိပဿနာကိုမဉ္ဇဉ်၄ဆင့်၊ဘုံဉဏ်၄ဆင့်ရအောင်ပွားများကြပါမဉ္ဇဉ်၄ဆင့်၊ဘုံဉဏ်၄ဆင့်ရတဲ့အချိန်မှာကိလေသာခတ်သိမ်းတဏှာခတ်သိမ်းအကုန်ငြိမ်းတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာပဲနိဗ္ဗာန်ကိုခေါ်တဲ့နိရောဓသစ္စာစိုက်ပါပြီလို့ရှင်တော်မြတ်ဗျာကဟောတော်မူလိုက်တာတရားကိုဒီတိုင်းမနာပရိသတ်ရဲ့နာရင်မှတ်ရင်းနဲ့နာလိုက်တာမတိမြတ်တွေဒီအဲ့ဒီတထိုင်အတွင်းမှာပဲချက်ချင်းကိုပရိသတ်မဉ္ဇဉ်၄ဆင့်၊ဘုံဉဏ်၄ဆင့်ရပြီးတော့ကိလေသာခတ်သိမ်းအကုန်ငြိမ်းတဲ့နိဗ္ဗာန်ချမ်းသာနိရောဓသစ္စာကိုစိုက်တော်မူသွားပါပြီ။ဘာသစ္စာစိုက်သွားပြီ။နိဗ္ဗာန်ချမ်းသာရမသွားဘူး။ရသွားပြီခဏလေးလားကြာတထိုင်လေးတရားနာပြီးတော့ပြည့်လိုက်အဲ့တော့မရိမြတ်တွေပြိဿရဲ့တရားနာပြီးတော့ညာနာတယ်မလာပါဗျာအရှင်ဘုရားကိုသတိရတဲ့စိတ်လေးနဲ့လာလိုက်တဲ့ဟောဒီအချိန်လေးမှာခန္ဓာပြတဲ့ဒုက္ခသစ္စာကိုအရှင်ဘုရားကလမ်းဆုံးအတိအကျသုံးဖို့ဟောလိုက်တာတပည့်တော်တို့သည်အရှင်ဘုရားရဲ့အထက်မောမှာပဲကိလေသာခတ်သိမ်းအကုန်ငြိမ်းခဲ့ပါပြီရှင်တော်မြတ်ဘုရားတပည့်တော်တို့ကိုဟောဒီမြို့ကြီးပြကြီးမှာနေခွင့်မပေးပါနဲ့မနေလိုတော့ပါဘူးဘုရားတပည့်တော်တို့ကိုတော်ရဲ့လေးကိုပဲကိုပြန်ကြွပါတော့မယ်ကြွလာတော့ပြိဿရဲ့လေလက်မှတ်ဝယ်စရာလိုအောင်မလားအဲ့ဒီမှာဘုရားရှင်ရဲ့ကန္နကုရိတိုက်ကထွက်ဇေတော်ကျောင်းတော်ကလည်းပြိဿရဲ့ဇံချမ်းသာနဲ့ကြွသွားတာလေညာဘာချမ်းသာလဲကိုတော်30ဇံချမ်းသာနဲ့ကြွသွားတော့ဇေတော်ကျောင်းကကိုတော်လေးဗဇံဟောင်းတော်လေးဟာဗဇံပြန်ပြီးကြွသွားတာအမြန်လိုက်တော့ဘုရားမတရားနာပြီးအခုချက်ချင်းကိလေသာကိလေသာဟာကြီးပြောမြန်လိုက်တာအော်ပြီးပြောနေတဲ့အချိန်မြတ်စွာဘုရားဟဲ့ချက်သားတို့ဘာတွေပြောနေလဲဟာတရားမဟုတ်ပါဘူးဗျာဟိုအရှင်မြတ်အပါ30အရှင်ဘုရားကြီးမှာတထိုင်လေးတရားနာတထိုင်လေးနဲ့ကျင့်လိုက်တာယဟန္တာဖြစ်သွားတာတပည့်တော်တို့မြန်လုံးလို့အော်လို့ပြောနေတာပါဗျာအဲ့ဒီမှာမြတ်စွာဘုရားကြားထဲမှာဝတ်မင်းဘဝအကြောင်းဟောသေးတယ်ထားလိုက်ပါတော့ပြီးတော့ပါအဲ့တော့မှမြတ်စွာဘုရားရှင်သာတော်ဆိုပြီးတော့အခုကဘုံဘုံဟောတဲ့ဘာသာဟောတာမောဓမ္မပိစေဝိညောပန္တိတံပယေရောပါတတိခိပန္ဓမ္မဝိဇာနာတိဇေဝသုပါရတံယထာဘေကဝေယတော်မြတ်ဩထေတတော်ဇေဝရှာတိသုပါရတံဟိအယတတော်လင်းလင်းမြန်မြန်နဲ့ဝိဇာနာတိယထာလွယ်လွယ်လေးနဲ့သိလိုက်ပြီးတကဲ့သို့ဝေညောအသေးလေးမှဉာဏ်ပညာနဲ့ပြည့်စုံရတဲ့သူတော်ကောင်းပုဂ္ဂိုလ်တို့သည်ပန္တိတံကဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တဝါပညာရှိသူတော်ကောင်းပေကိုခဏလေးပဲတဲ့ဘုဒ္ဓမဘိခဏလေး
အတွင်းမှာပဲစေပယေရုပတတိအကေစီကကိုယ်ွယ်ခွင့်ညာညာအံသောပုဂ္ဂလောတို့အသိအလိမ္မာဉာဏ်ပညာနဲ့ပြည့်စုံရတဲ့ပုဂ္ဂိုလ်တို့သည်ဓမ္မငါဘုရားရှင်ကိုယ်တော်မြတ်ဟောကြားခဲ့တဲ့သူတော်ကောင်းတရားတော်မြတ်ကိုခိဗ္ဗံလင်းလင်းမြန်မြန်ဝိဇာနာတိသိနိုင်ပါ၏ရဲ့တို့ဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝဆာကရုဏာရှိသွားပါမေတ္တာအဖြင့်မိန့်ကြတော်မူလိုက်ပါပေသတည်းပရိသတ်ရဲ့ရှာအစစ်တွေဖြစ်မသွားဘူးလားအနန္တပုဂ္ဂိုလ်တော်တစ်စင်းလေးကြံနေဒုက္ခကြီးကမလွတ်သေးဘူးဆိုရင်ဒုပရိသတ်ရှာလိုဖြစ်သွားပြီတစ်ချက်လွတ်တာနဲ့တစ်ချက်ဒုက္ခတွေတတ်တာမသွားဘူးလားအကုန်လွတ်သွားရင်ကုန်တတ်သွားတယ်ဒါကြောင့်အားလုံးအဲ့ဒီတရားဆုံးတဲ့အချိန်မှာအခုကတရားနာနေတဲ့ကိုရော်တွေထဲမှာလည်းသောတာပန်တဂရကအနာဂတ်ဉာဏ်ဓာတ်တွေအများကြီးပေါ်ထွန်းသွားတယ်အားကြောင့်အားလုံးတို့ဓမ္မဆွေတော်မျိုးတော်တွေကိုတတိပေးတဲ့အနေနဲ့ကိုယ့်ဟာကိုယ်တရားအားထုတ်ရမှာပြင်းနေတယ်တရားနာရမှာပြင်းနေတယ်ဆိုရင်ကိုယ့်ဟာကိုယ်မြေပါလေးပုံပုံပြီးပြန်ပြီးဘယ်လိုမေးမလဲဘယ်လိုလူကြီးလဲငါဘယ်လိုလူကြီးလဲဟဲ့ငါရှာလူဖြစ်နေသလားရောင်းမလူဖြစ်နေသလားဒါမှမဟုတ်တရက်ငါဒီနေ့ရှာလူဖြစ်နေလားရောင်းမလူဖြစ်နေလားနောက်တစ်လပြန်မေးဖို့မလိုဘူးဒီကိုယ့်ဟာကိုယ်အမြဲတမ်းတတိကမေးမြန်းစုံစမ်းရှာဖွေနိုင်ကြ၍ရောင်းမလူဘဝကလုံရရှာလူဖြစ်အောင်ကြိုးစားနိုင်ကြပါစေရှာလူဖြစ်တာတော့အစင်းမြင့်နဲ့ရှာမျိုးလို့ဒုက္ခခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်အထိရအောင်ကျင့်သုံးနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကိုတည်းဒေသေတံသုတ္တသဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစိတ်တေနသာဓုသာဓုတိပါဒထာသာတော်တရားနာလာအားကြပါတဲ့ဘုရားတရားဓမ္မပေါင်းသူတော်ကောင်းတို့ဒုမေသေးသူတော်ကောင်းအပေါင်းတို့သည်သုတ္တဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓဘုရားမြတ်ကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှနေတိတံတဆင့်ခံကဟောကြားအပ်သောဣမဓမ္မဒေသနာရောင်းမလူအဖြစ်ကလုံကင်းပြီးတော့ရှာလူဘဝရောက်တဲ့တရားသိတဲ့ပုဂ္ဂိုလ်ဖြစ်ပေါ်ရန်စေတနာမေတ္တာရှိသောကဟောကြားဤတရားဒေသနာတော်မြတ်ကိုသုနေတဝါကောင်းစွာယောသိနာကြားကြတော်မူပြီးသည့်ဖြစ်၍အဘိနန္ဒနာစိတ်တေနာလုံးနှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိကြကြတော်လျက်အဘိနန္ဒနာစိတ်တေနာဟောဒီကိုတော်မင်းညာတော်ငါတို့ကိုပြောတော့ဒီညသိမရှိတော့ပါဘူးလို့ပြောတယ်အမလေးပါတူလေဒီကနေ့ညလေး9နာရီပဲပေါ့9မိနစ်ပဲလူတော့တာပဲအတူတူပါပဲလို့နိုင်လေးပြန်ကြည့်ပြီးတော့ဘုန်းကြီးကလိန်တယ်လို့ထင်စိတ်ထဲမှာမကြည်မလင်းတဲ့ဘုန်းကြီးတွေကလည်းလိန်ငါပဲလို့မြအတွေးစိုးကြီးနဲ့ကြံရိပ်ခဲ့ကြမယ်ဆိုရင်ပရိသတ်တွေမလိန်သမားဘူးမိုးရိုးပြရပါစေအမှန်ကိုပြောတာပါဘုန်းကြီးကမနှက်ပါကြရင်ဒီလောက်မရှိဘူးလို့ပြောတာဒီကနေ့9မိနစ်ရောပါတယ်အမှန်ပါပဲဒါကြောင့်မရှိဘူးပဲပြောတာပါနည်းနည်းလေးလို့မပြောတဲ့အတွက်ကြောင့်တရားတော်ရာရှိတာတွေဘာမှနာယီကြည့်ပြီးတွေးမနေနဲ့ရလိုက်တဲ့တရားလေးအပေါ်မှာအမှန်လေးတွေပြောင်းပြီးတော့ငါသည်ဒီကချိန်ရှာလို့ဖြစ်အောင်ကြိုးစားတော့မယ်လို့ရလိုက်တဲ့တရားလေးအပေါ်မှာတန်ဝေကဉာဏ်လေးတွေဝင်လက်တွေကျင်းသုံးဖို့စဉ်းစားရင်းနဲ့ရလိုက်တဲ့တရားလေးကိုပဲကြည်ကြည်နက်နက်ကြည်လေးလေးဝမ်းမြောက်ဝမ်းသာပီတိကြကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းတို့မြေလောင်းတို့ရဲ့ကောင်းမြတ်တဲ့တွေ့ကြောတန်ကိုဘာတထာသုံးကြည်သုံးဝါလုံးမြတ်ဖား၍ကောင်း